ချင်းမိတ်ဆွေများအားလုံးပဲမင်္ဂလာပါ။ကိုကြီးတောင်ကြီး channel ကနေကြိုဆိုလိုက်ပါတယ်။ဒီ season ဆိုရင်တော့ကန္နာအသီးသီးမှာရှိတဲ့အောင်မြင်နေတဲ့သူတွေကိုဖိတ်ခေါ်ဆွေးနွေးသွားမှာဖြစ်ပြီးတော့ပါဝင်ဆွေးနွေးသွားမဲ့သူတွေရဲ့ဘဝအတွေ့အကြုံ၊ရင်ဆိုင်ခဲ့ရတဲ့အခက်အခဲတွေနဲ့အတူဤပညာဆိုင်ရာဘဟုတုတရပွဲအကြောင်းအရာတွေကိုအစင်မပြတ်တင်ဆက်ထုတ်လွှင့်ပေးသွားမှာပဲဖြစ်ပါတယ်။ကြည့်ရှုသူမိတ်ဆွေတွေအတွက်ဒီအစီအစဉ်ကနေဗဟုသုတကောင်းတွေအသွေးအမြင်အသစ်တွေရရှိပိုင်ဆိုင်နိုင်စေဖို့ရည်ရွယ်ထားတာပဲဖြစ်ပါတယ်။ဒါကြောင့်မို့လို့ဒီအစီအစဉ်ကိုအစင်မပြတ်စောင့်ကြည့်ပေးဖို့ဖိတ်ခေါ်ပါတယ်ခင်ဗျာ။ချင်းမိတ်ဆွေများလုံးမင်္ဂလာပါဒီနေ့ကျွန်တော်တင်ဆက်နေတဲ့အစီအစဉ်မှာကိုကြီးတောင်ကြီး channel ကနေကြိုဆိုပါတယ်ဒီအစီအစဉ်မှာဖိတ်ခေါ်ထားတဲ့သူကတော့ကိုရေချိုဖြစ်ပါတယ်ကိုရေချိုဆိုတာကတော့ online လောကမှာမသိရလို့အရန်နေပါတယ်အထူးပဲမိတ်ဆက်စရာမလိုတော့ပါဘူးအခုကျွန်တော်သူ့ကို line ပေါ်တက်ဖို့ဖိတ်ခေါ်နေတာဖြစ်ပါတယ်အခုမိတ်ဆွေတို့ဒီအစီအစဉ်လေးကိုကြိုက်တယ်ဆိုရင် like ပေးပါ share ပေးပါပြီးတော့မှနောက်လူတယောက်ကိုကြည့်ဖို့ဖိတ်ခေါ်ပေးပါဟုတ်ကဲ့ကိုရီချိုကျော်လိုင်းမော်ခေါ်နေတဲ့အချိန်မှာကိုရီချိုအကြောင်းလေးကိုတစ်ချက်တော့ပြောပြချင်ပါတယ်အခုသူက channel တွေမှာလည်းကားအကြောင်းတွေမူဝါဒအကြောင်းတွေစာရေးပါတယ်ပြီးရဲ့အချိန်မှာပေါပေါပါပါလေးလေးပင်ပင်အတွေးများဆိုတဲ့စာအုပ်တုပ်ကိုလည်းထုတ်ထားပါတယ်ဟုတ်ကဲ့ကိုရီချိုရေးလိုင်းမော်တက်လာပြီလားဗျခဏလေးတော့ဟုတ်ကဲ့အာကိုရီချိုကဲကိုရီချိုရေဒုတိယအချိန်ကြိုဆိုပါတယ်ဟုတ်မင်္ဂလာပါဆိုဟုတ်မင်္ဂလာပါဟုတ်ကဲ့အခုကြည့်နေတဲ့မိတ်ဆွေများလည်းဒီစီစဉ်ကိုကြိုက်နှစ်သက်ဆိုလို့ရှိရင် like ပေးပါ share ပေးပါအောက်မှာ comment တွေမှာဒီအပိုင်းမှာကိုရီချိုမေးခွန်းတွေမေးလို့ရပါတယ်လို့နော်ဟုတ်ကဲ့ကိုကြီးခဏလေးပြကျွန်တော်တစ်ချက်လောက် share လိုက်ပါဦးမယ်ခဏလေးပါနော်ဟုတ်ကဲ့ပါကျွန်တော်တကယ်ချင်းနေကျွန်တော်မျိုးတွေကျွန်တော်တို့ချို့မေးချင်တာလေးတွေရှိရဆိုတော့မေးလို့ရပါတယ်ဗျကျွန်တော်ဖြေပြီးတော့ရမယ်ဗျဟုတ်ကဲ့ yeah interview ကျွန်တော်တို့ဒါအပိုင်းနဲ့ပါဗျဟုတ်ကဲ့ဒီအပိုင်းနှစ်မှာတော့ကျွန်တော်စီစဉ်ထားတာကတော့ကိုကျွန်တော်တို့ဘဝအကြောင်းတွေထဲစာလို့ရှိရင်နိုင်ငံအကြောင်း policy အကြောင်းမူဝါဒအကြောင်းတွေကိုကျွန်တော်တို့ဆွေးနွေးမယ်လို့ရည်ရွယ်ထားပါတယ်အကြောင်းမို့မေးချင်တဲ့မိတ်ဆွေများကလည်းဒီနေရာမှာအားအပါမေးနိုင်တဲ့အကြောင်းကျွန်တော်အချိန်ရတဲ့ွေဖြေသွားမယ့်အကြောင်းတော့ကျွန်တော်တစ်ချက်ပြောပြချင်ပါတယ်အဲ့ဒါကိုပြီးတော့မယ်ကိုခဏလေးကိုကဲဟုတ်ပြီကိုရေကိုရေချိုရေအခုကျွန်တော်အစီအစဉ်ကိုစပွန်ဆာပေးတဲ့အဖွဲ့ရှိပါတယ်အဲ့ဒါကတော့ဘာလဲဆိုတော့ Beho Design ပကံလုံး Design ကြာဆန်ဖြစ်ပါတယ်သူ့ကိုထုတ်လုပ်တဲ့သူကတော့ Win-Win Vermicelli Company ဖြစ်ပါတယ်ဟုတ်ကဲ့အဲ့ဆိုရင်ကိုရေချိုအစီအစဉ်ဖြစ်ပြီလားကျွန်တော်တို့စလို့ရတော့မလားဟုတ်ရပါတယ်ဟုတ်ဟုတ်ကဲ့အခုလိုကျွန်တော်ရဲ့ကိုကြီးတောင်ကြီး channel ကိုဒုတိယအချိန်ပါဝင်ပေးတဲ့အတွက်ကိုရီချိုကျောင်းကျေးဇူးတင်ပါလို့ပထမပြောလိုပါတယ်ခင်ဗျာကျွန်တော်လည်းကိုကြီးကိုကျေးဇူးအများကြီးတင်ပါတယ်ဗျာကျွန်တော်ဒီအမေရိကန်နေပြီးတော့ထိုက်ရိုက်လှမ်းပြီးတော့ကြာပြူပြီးတဲ့အတွက်ကိုကြီးအချိန်ပေးပြီးတော့
ကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ဗျ။ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဒုတိယပိုင်းမှာအခုကျွန်တော်စကနဦးကပြောခဲ့သလိုပဲမူဝါဒအပိုင်းကြီးပြောမယ်ဆိုရင်အဲ့ဒါမပြောခင်ပေါ့ပေါ့ပါပါလေးပေါ့နော်ကိုရေချိုးပို့စခုတင်လိုက်တဲ့အချိန်မှာဟိုလူတွေကကော်မတီအများကြီးကြတယ်အခု300 400 500အများသဖြင့် share ဆိုတဲ့ကိစ္စဆိုလည်းအများကြီးပဲဒါပေမဲ့ထူးထူးခြားခြားကော်မတီတခုကျွန်တော်သွားဖတ်မိတယ်အဲ့ဒါပါလဲဆိုတော့သူ့လေတံနဲ့ပေါ့နော်အမျိုးသမီးတယောက်ရေးထားတာကျွန်တော်ပြောပြကြည့်မယ်အကြီးကျိုးဆိုရတဲ့ဘာလို့နေရလဲမသိဘူးကြည့်သူ post ဆီတော့တစ်ချိန်လုံးတွားနေတာပဲစားနေတာပဲရောင်းကုန်မှာတွေ့လိုက်မန်းလေးမှာတွေ့လိုက်တယ်သူအလုပ်ကဘာလို့နေတာလဲတဲ့အဲ့လိုမျိုးဖတ်လိုက်ရတော့ကျွန်တော်အံ့ဩတယ်ဟာ online seller တယောက်ကိုမသိရလူရှိသေးပါလားပေါ့နော်အဲ့ဒီခံစားချက်အဲ့လိုမျိုး comment ကိုဖတ်ဖူးပါသလားဖတ်လို့ရှိရင်ဘယ်လိုခံစားပါလဲဒီ like ကနေအဲ့ဒီ comment ပိုင်းရှင်ကိုကိုရေချိုးဘာပြန်ဖြည့်ပေးချင်ပါသလဲဟောဖြစ်နိုင်ပါလေအခုလည်းဆိုတော့ခဏတော့တို့ကျွန်တော်တို့ကခဏတော့ပဲဟာတာဗီဒီယိုစိတ်ဝင်စားတဲ့သူတွေကဟာတာဗီဒီယိုပဲသွားကြည့်တာအဲ့လိုပဲဆိုင်ကြီးအကြောင်းစိတ်ဝင်စားတဲ့သူကဆိုင်ကြီးအကြောင်းသွားကြည့်ရလေရင်အကြောင်းစိတ်ဝင်စားလေရင်အကြောင်းကိုပဲသူကစူးစမ်းနေတာလေပြီးတော့ Facebook ရဲ့သဘောတဘာဝကလူတယောက်ဒီဘာကိုစိတ်ဝင်စားစိတ်ဝင်စားတဲ့လူစီပဲသူကပြုံးလာတယ်ဥပမာဒီလူတယောက်ကကား website တွေကြည့်တာများလားကား page တွေကြည့်တာများအဲ့ဒါကားနဲ့ပတ်သက်တဲ့အကြောင်းအရာတွေသူစီကိုပို့လာတယ် Facebook ကအဲ့ဒီသဘောမျိုးပဲကျွန်တော်ဒီကားကြည့်တာများတဲ့အတွက်ကျွန်တော်ရဲ့ဟာတွေကိုတို့မြင်လာတာများတာပေါ့နော်အဲ့ချက်နောက်တစ်ချက်ကအရေးကြီးတာဘာလို့လဲဆိုတော့ကျွန်တော်ရဲ့အဓိက main business ဒီ14ရောင်းတာပါ14ရောင်းနေဆိုတော့ဒီကျွန်တော်တို့ဒီကားဟောင်းတွေကိုတန်ရေးကြိုပြီးတော့စာပြည့်ရပြီးတော့အဲ့စာပြည့်နဲ့နိုင်ငံခြားတွေကားတွေပြည်နယ်ပတ်ဟိုလုပ်ပြီးတော့ရောင်းတာပါအဲ့ချက်ပါနောက်တစ်ချက်ကဟိုကျွန်တော်ဒီကားအစ်စ်ကလေးတွေပေါ့နော်နိုင်ငံခြားတွေတွင်းပြီးတော့ရောင်းတဲ့ကားလေးတွေပေါ့အဲ့ဒါကျွန်တော်တကယ်ကြီးလေးစီရတယ်ကျွန်တော်ဝယ်လိုက်တယ်ဝယ်ပြီးတော့မန္တလေးမှာပြန်ရောင်းတဲ့လုပ်ငန်းလေးလုပ်ပါတယ်ဒါကတော့ကျွန်တော်ရဲ့ fitment ပါအဲကျွန်တော်ရဲ့ business ဖြစ်တဲ့အတွက်အဲကျွန်တော်က Facebook ပေါ်မှာဟိုအရင်တော့ကကျွန်တော်တိတ်မတည်ဘူးပေါ့နော်ဟိုတိတ်မတည်တော့ကျွန်တော်အဲကျွန်တော်ကတော့ဒီစီပါရေးကျွန်တော်လုပ်နေတဲ့ပုံစံမျိုးပေါ့နော်အဲအမျိုးကိုတိတ်ပြီးတော့မမြင်ရဘူးအဲအာမခံကြမှာဒါလူတွေကအရေးချိုးဓာကြီးကို seriously လုပ်နေရဆိုပြီးတော့သူပို့ပြီးတော့တည်ကြတဲ့ပုံစံမျိုးလေးရှိပါတယ်။အဲ့အတွက်ဟိုကိုရေချိုးကစားလိုက်တောက်လိုက်ပုံစံမျိုးဆိုတာလည်းကျွန်တော်စိတ်မဆိုးပါဘူး။ဒါအမှန်ပဲ။ကျွန်တော်စားတဲ့တောက်တဲ့ပုံစံလေးတင်တာပေါ့နော်။နောက်တစ်ခုကကျွန်တော်ရန်ကုန်ဘန်းလေးသွားလိုက်ဟိုသွားလိုက်ဒီသွားလိုက်ဆိုတာအမှန်တကယ်တော့ဟိုအားလုံးကိုကျွန်တော်သိစေချင်တာတစ်ခုကကျွန်တော်တို့မှာ network ကောင်းကောင်းရှိဖို့လိုပါတယ်။ network ကောင်းကောင်းရှိဖို့လိုပါတယ်။စီးပွားရေး network ပေါ့နော်။ဟိုကျွန်တော်မှာကကျွန်တော်ရဲ့အငယ်ချင်းအပေါင်းအသင်းတွေအကုန်လုံးဒီစီပါရေးလုပ်နေတယ်ဆိုတော့အကုန်လုံးကြီးကျွန်တော်เนี่ย network ဖြစ်သွားပါတယ် network ဖြစ်တော့ဆိုတော့ကိုယ်ကျိုးပါဘာထူးစကြပါရှိတော့ဘာလုံးတယ်အဲ့လိုကျွန်တော်တို့က network ကျွန်တော်ကအကြီးကြီးတစ်ခုကျွန်တော်ချိတ်ဆက်မိတာပေါ့တော့ဥမာကျွန်တော် network ကပတ်စံအရန်ချမ်းသာတယ်လို့ပါတယ်အလဲလဲလဲပါတယ်ဟိုအောက်ဆုံးကလည်းပါတယ်အကုန်လုံးကိုကျွန်တော်ချိတ်ဆက်လို့ရတယ်ဒါကျွန်တော်ကဘာလုပ်ချင်မလဲဥမာကျွန်တော်တို့ဒီဟိုလုံးဝမသိရလို့ဥမာကျွန်တော်အခုအာမခံလုပ်တယ်ကျွန်တော်တကားမှမရောက်ဘူးဆိုတော့ဖအံကိုရောက်သွားတယ်ကိုတင်လို့မျိုးဆိုတဲ့တရားကျွန်တော်အရန်ကူနေရအဲ့မှာအဖန်မှာကားအစီး20အစိတ်မော်လမြအဲအဲ့ဒါမျိုးပေါ့ဘာမှကျွန်တော်လုံးဝမသိတဲ့အနေအထားတစ်ခုကျွန်တော်ရောက်တိုင်းမယ်ကျွန်တော်ရဲ့ network ကောင်းတဲ့တော့အဲ့ဒီမှာကျွန်တော်အမကန်လုံးဝဘိုးဘိုးဆိုကျွန်တော်ဆွဲယူလို့ရဟိုမှာဘကိုးဆိုလို့အဲ့လိုပဲဘကိုးကတော့ကျွန်တော်ရဲ့ network ရှိတယ်အဲဒါဘကိုးမျိုးတစ်မျိုးလုံးနီးပါးလောက်မှာကျွန်တော်တက်ငယ်ချင်းတွေအများကြီးရှိတယ်အဲ့ကြတော့ကျွန်တော်ချက်ချင်းဟိုကျွန်တော်ရဲ့ network အသစ်ဖြစ်ပြီးမှာအမကန်လောကမှာတက်ဝင်မယ်ကျွန်တော်ကဟို6လ9လတည်းမှာကားအစီး1500အခုဆိုတော့2000လောက်ကြောက်မှထက်တယ်။အဲ့ဒါမျိုးအများကြီးကိုကျွန်တော်ချက်ချင်းစုလိုက်နေတဲ့အနေထားမျိုးပြီးတော့လူပြကျွန်တော်ကားနဲ့ပတ်သက်တော့ယုံကြည်ရအတွက်ထားကြတာဖြစ်ပါတယ်ဗျ။ဟုတ်ကဲ့။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။ဟိုပါပေါ့နော်အခုလိုမျိုးတကယ်လုပ်ငန်းတွေပဲဝင်လာတဲ့အချိန်မှာလူတွေကကိုယ်ရည်ချိုးကားနဲ့အပြင်တခြားလောကပါအဲတိလာကြတာအာမခံအခုဒီကျွန်တော်တို့မူဝါဘာအပိုင်းတွေကိုမပြောခင်မှာအာမခံကကိုကြီးဆိုကားတစ်မျိုးပဲလောက်တာလားအိမ်ခြံတွေရောအာမခံထားလို့ရလားမီးအာမခံအောင်ထားလို့ရလားဟိုကားကိုကျွန်တော်အရင်ပြောပြရအောင်เนาะကျွန်တော်နဲ့အာမခံထားတဲ့ customer တွေကိုကျွန်တော် choice ပေးမထားဘူး choice ပေးမထားဘူး choice ကို one choice ပဲကျွန်တော်ပေးထားဘာလို့လဲဆိုတော့လူတွေကအာမခံထားခြင်းဒါဟိုမှာထားဘူးဟိုမှာလေးဖြုတ်မယ်ဒါလေးဖြုတ်မယ်လို့သာပြောတာတကယ်ကားက total loss ဖြစ်သွားတဲ့အချိန်ကားတစ်ခုဖြစ်တဲ့အချိန်ကျရင်ငါကအမှန်ကန်ထားလို့ရော်ရပါပဲဆိုတော့စိတ်ကဆိုးရနေရတယ်အဲ့တော့ဟိုသူတို့ကဒီ product အကြောင်းကိုသူတို့နားလဲတာမဟုတ်ဘူးဟ
ဟိုဒါတွေကဘူးဆိုတာဘာတွေဘာတွေပါတယ်ဘာတွေဘာတွေတော့ဖြုတ်တင်တယ်ဆိုတာထက်တာကြီးကျွန်တော်အနေနဲ့ကျွန်တော်ကျွန်တော်ကဟိုကျွန်တော်ကားသမားလည်းဖြစ်တဲ့အတွက်ကျွန်တော်ရဲ့ customer တွေအကုန်လုံးကိုအကုန်လုံးထည့်ပေးတယ်အခုလာပါဘေးsorry ကိုဒီတယောက်ကစကားလမ်းပြောလိုက်ရင်ကျွန်တော်ရဲ့ဟိုချက်ရသွားလို့ပါโอเคဟုတ်ပြဆက်ပြောကိုဆက်ပြောကိုဟုတ်အဲ့တော့ကားဆိုရင်လည်းကျွန်တော်အဲ့တော့ကျွန်တော်ရဲ့ customer တွေကို one choice ပဲပြီးတယ်စစ်ဘေးအန္တရာယ်ကာကွယ်ဖို့ပဲဟိုထည့်မလားမထည့်ဘူးလားပဲကျွန်တော်မေးတယ်ဒါပေမဲ့အဲဟိုဥပမာထားပါတော့တဘာဝဘေးမယူဘူးတခိုးတော့မယူဘူးဆိုတော့ customer မျိုးရှိရဆိုရင်ကျွန်တော်ကအဲ့ customer ကျွန်တော်လုံးဝမယူဘူးလက်မခံဘူးအဲ့ case ကိုကျွန်တော်လက်မခံဘူးအဲ့ဒါဆိုရင်ကျွန်တော်လက်မခံဘူးအဲ့ဒါတွေမထားဘူးဆိုရင်အဲ့ဒီ customer ကကျွန်တော် case add တာမှ add တာတက်စားရင်ကျွန်တော်အဲ့ဒါကိုမယူတော့ဘူးကဒီလိုမဲ့ तू risk ဖြစ်တဲ့အချိန်ကြရင်အဲ့ဒါတော့မယူရတဲ့တော့ तू နစ်နာမှာဆိုလို့ဒါကျွန်တော်အဲ့ဒါမျိုးပြတ်တယ်ဆိုရင်အဲ့ဒါ customer တွေတော်တော်လက်ခံအကွေးကျူကောင်းမဲ့ထင်ထားလိုက်တော့အဲ့ဒါကိုခီးတယ်ဆိုပြီးတော့ तू ကလက်ခံတယ်ဟုတ်โอเคကဲအဲ့ဆိုကျွန်တော်တို့ကားလောကဖက်အကြောင်းသွားရအောင်နော်ကျောအင်းကြီးချင်းနိုင်ငံတွေမှာမြန်မာနိုင်ငံမှာလာပြီးတော့မှကားကုမ္ပဏီတွေထောင်မှုတွေစူးစမ်းတာတွေကျွန်တော်တို့ဂျူချားဂျူချားတွေကြားဘူးတယ်အခုသူတို့ကလာထုတ်ချင်တဲ့အပိုင်းကြတော့ကားတစ်စီးလုံး assembling လာလုပ်ချင်တာလားသူရဲ့ကားပစ္စည်း parts တွေကိုလာထုတ်လုပ်ပြီးတော့မှနိုင်ငံခြားကိုပြန်ပို့ရောင်းချင်တဲ့ကုမ္ပဏီမျိုးလားဘယ်လိုမျိုးကုမ္ပဏီတွေကလာဆက်သွယ်နေကြရလဲလောလောဆယ်မှာပတ်ဆက်ရုံတွေမလာသေးဘူးအခုပတ်ဆက်ရုံတွေမလာသေးဘူးပတ်ဆက်ရုံလာဖို့ကလည်းအခက်အခဲရှိမှာကျွန်တော်ထင်တယ်မြန်မာပြည်မှာကားထုတ်တယ်ဆိုတဲ့ကိစ္စကတကယ်ရောဖြစ်နိုင်ပါမလားဆိုတဲ့ခံစားချက်ကျွန်တော်မှတကယ်ရနိုင်ဘာလို့လဲဆိုတော့ industry ဖွံ့ဖြိုးမဲ့လမ်းကြောင်းတွေမရှိဘူးဖြစ်နေလို့အခုကကျွန်တော်တရုတ်တို့အိန္ဒိယတို့မှာကပတ်ထုတ်တဲ့ဆက်ရုံတွေရှိတယ်ကားဆက်ရုံတော့မှန်တယ်ဒါပေမဲ့အဲ့ဆက်ရုံတွေမှာကသူကဘယ်လိုပြောမလဲ CRI ဆို CRI ပဲအဲတော့ဆိုတော့ပဲစီတိုင်းကြီးအပိတ်ဆိုစီတိုင်းကြီးအပိတ်ပဲမှန်ဆိုမှန်ပဲအဲလိုင်းနာဆိုလိုင်းနာပဲကားဖိနိုင်ကုန်ဆိုဖိနိုင်ကုန်ပဲသူတို့အဲ့လိုအမျိုးအစားတစ်မျိုးစီလေးစီပဲသူတို့ကထုတ်ကြတာထုတ်ပြီးသွားပြီးတော့ကြာမှသူတို့ကဘာလုပ်တာလဲဆိုတော့တကယ်စက်ရုံကြီးမှာသူက assembly ဆိုပြီးတော့သူကလာပြီးတော့ဟိုတက်စင်ထုတ်လို့တော့ပေါ့ကွာနည်းနည်းလေးရောရှင်းပြန်ကွာသူကကားတက်စင်ထုတ်လို့တဲ့အပိုင်းကိုအခုတော့နည်းနည်းပြောပြရရင်ပါအပိုင်းသုံးပိုင်းလောက်ရှိတယ်။အပိုင်းသုံးပိုင်းတော့ဒီလိုခဏအခုပြောလို့ packs တွေကိုထုတ်ပြီးတော့ထုတ်လို့တဲ့အမှန်ကျွန်တော်နိုင်ငံမှာအဲ့ကိစ္စကနည်းနည်းတော်ကြီးကိုလုံးမယ်။ဘာလို့ pack ဆက်ရုံနေမြန်မာပြည်မှာခုတော့ပြွင့်မှုမရှိဘူး။ဒီပိုင်းမှာခဏကတကယ်ဖြစ်နေကြတာကဒီ CKD နဲ့ SKD မှာတော့တိုင်ပတ်နေ။ CKD ဆိုတာကအခုက CKD နဲ့ SKD မှာလည်း CKD ဆိုတဲ့အပိုင်းကိုကျွန်တော်မျက်လုံးထဲမှာမြင်အောင်ပြောပြရရင်ကိုကကားဖောင်းလိုင်းတွေတံများအချက်တွေကားဖြစ်ကားကိုစီကေဒီရဲ့အရှိကောင်းကပါလေဘာကိုပြောဘာကိုပြောတာလဲဆိုတော့အားမသိလို့ပြီးမီနော့တာဟုတ်အဲ့တော့ဟိုအဲ့ဒီ pass တွေကိုယူလာပြီးတော့ကျွန်တော်ဒီမြန်မာပြည်မှာတော့ဝရင်တွဲတယ်ဝရင်တွဲတယ်အဲဝရင်တွဲပြီးသွားပြီးတော့အဲ့ဒီကားကိုဝရင်ဆိုလိုက်တဲ့ကားပုံစံလေးဖြစ်သွားတာပေါ့နော်အဲဒီဝရင်းဆိုလိုက်ရင်ဥမာကားကိုတကားလေးတွဲလိုက်မယ်ကားကိုဖြစ်သွားရင်အဲ့ဒီကားကိုကျွန်တော်တို့ကအဲဒီဆေးတုံမယ်ပြီးသွားရင်ပစ္စည်းစိတ်ပိုင်းတွေတက်လိုက်မယ်အဲ့ဒါ CKD နောက် SKD ကကျတော့အဲ CB knock down ပေါ့နော် SKD sorry ခဏ CKD sorry CKD က complete knock down အဲ SKD က CB knock down ကိုဒီမေးတာကျွန်တော် SKD မှာကျတော့ကျွန်တော်တို့ကအစိတ်အပိုင်းတွေကိုအစိတ်အပိုင်းတွေထဲဆိုင်သူကဘာလို့ဆိုတော့ကား body အခွန်လိုက်ကြီးကိုမြန်မာပြည်ကိုတဲလာတာကွန်တိန်နာနဲ့ထည့်ပြီးတော့ body အခွန်ကြီးတော့ warning ဆော်ပြီးသား body အခွန်လိုက်ကြီး SKD ဆိုတာအခုလူတွေသိနေတဲ့ SKD ဆိုတာ SKD body အခွန်လိုက်ကြီးကဆေးတုပ်ပြီးသား body ကိုမြန်မာပြည်ကိုတဲလာပြီးတော့မြန်မာပြည်ကဆက်ယုံတဲ့ကိုရောက်ပြီးသားဆိုတော့အဲ့ဒီကားတဲ့ကိုကျွန်တော်တို့ကဒီခဏတော့အစာပလာတွေပေါ့နော်ခဏတော့လိုပဲဒီ CR တွေတက်မယ် dashboard တွေတက်မယ် wiring တွေတက်မယ်အကုန်လုံးတက်တာနော်အဲ့အကုန်လုံးတက်ပြီးတော့ထုတ်လို့တာကို SKD ထုတ်လို့တယ်လို့ခေါ်တယ်။ပူဇော်နာတော့ကူကဒီမြန်မာပြည်မှာ SKD တောင်မှ SKD 1နဲ့ SKD 2ဆိုပြီးတော့တမျိုးရှိနေတယ်။ဘာလို့နှစ်မျိုးဖြစ်ပါလဲ။ဟိုမအားဘာဖြစ်လဲဆိုတော့ခဏလို့ပေါ့ဟို
ပြင်းပြင်းထန်ထန်ပြောတယ်လူကြီးတွေအုံအောင်မရှိအောင်အရင်တော့က MIC လို့ပါလို့အုံအောင်မရှိရတာလှုပ်ရှားလာတော့မသိအပိုင်းကိုပိုင်းအခဏတော့ကဒီတန်ဘော်ဒီအခွန်မဟုတ်ဘဲနဲ့ကားတစ်စီးကိုအပိုင်းကိုပိုင်းဖြုတ်ပြီးတဲလာမယ်ဆိုရင်အဲ SKD ဖြစ်ပါတယ်ဆိုရက် close တစ်ခုကိုအချက်တစ်ခုကိုလုတ်ပေးခဲ့တာအမှန်တော့ကွာကားဝဲတော့ကိုတစားစီဖြုတ်လာခဲ့ဒီမှာပြီးတဲလာစင်းဆိုတဲ့ပုံစံမျိုးခန္ဓာလူတန်ဘော်ဒီအခွန်တဲလာတာမှနည်းနည်းဟိုတက်ဆင်လို့ရတယ်ကွာ SKD 1ဆိုတော့တကယ်လုတ်သားဝင်ကွာဒါ SKD 2ကတော့ခန္ဓာလူပဲတကယ်ကိုပစ္စည်းတွေတင်စတာဖြုတ်လာတာခန္ဓာကျွန်တော်တို့တန်ဘော်ဒီခွန်ကြီးကိုယူလာမယ်ငါပြီးအောင်မှစင်မယ်ဆိုတဲ့ပုံစံမျိုးလို့ပေါ့ဟိုငါလူကိုတော့ပို့ပြီးတော့အခွင့်အလမ်းရပါသေးဆိုလို့ပြီးတော့မျက်နှာလိုက်ထားတာက SKD 1ကိုပါအဲ့လိုပုံစံမျိုးဟိုးရင်အစိုးရလက်ထက်မှာကလေးရဖြစ်ခဲ့တာလက်ရှိအစိုးရလက်ထက်မှာလည်းအဲ့ကိစ္စဖြစ်ခဲ့ရမျိုးဖြစ်လက်တာမျိုးတွေရှိတယ်ဟိုအဲ့ဒီမှာသူကဘာဖြစ်လဲဆိုတော့ဟိုအခုကျတော့ဘာလို့ဖြစ်လဲဆိုတော့မြန်မာပြည်မှာကားတွေလာပြီးတက်ဆယ်ထွက်လို့ကြမယ်ပေါ့အဲကျွန်တော်လေ့လာဦးတော့ဆူဇူကီကိုသွားပြီးလေ့လာဦးတယ်ဆူဇူကီကကျတော့လေခဏတော့အခုကျွန်တော်ပြောသလိုပဲကွန်တိန်နာထဲမှာဒီတန်ဘော်ဒီခုံကြီးကိုယူလာတယ်ယူလာပြီးမြန်မာပြည်မှာအဲ့သူ့ဆဲအုံမှာချတယ်ချပြီးတော့အဲ့တဲကို dashboard တွေတက်တယ် CR တွေတက်တယ်မြန်မာပြည်ရောက်ဝန်ထမ်းတွေနေပေါ့ကွာကားကိုတက်ဆင်ထုတ်လုပ်ပြီးတော့ကျွန်တော်တို့ကျွန်မဟိုသူတို့လွတ်တာပေါ့အဲ့ဒီမှာခက်တော့ဟိုတချို့ကြတော့လေအဲခက်တော့လို့ပေါ့အစိပ်ပိုင်းတွေကိုနည်းနည်းလေးဖြုတ်ပြီးသွင်းလာတဲ့ဟာမျိုးလေးလည်းရှိတော့ပေါ့ကွာဟုတ်အဲ့ကြတော့ဟိုတကယ်ကားထုတ်မဲ့လူပေါ့နော်တကယ်ကားထုတ်မဲ့လူကအမေမင်္ဂလာသွင်းတာလည်းရှိတယ်အကြံဖန်လမ်းကြောင်းလည်းရှိတယ်ဆိုတော့ကိုကြီးစဉ်းစားကြည့်ပါကိုကြီးလာမယ်ဆိုရင်ကိုကြီးစဉ်းစားမယ်ကိုကြီးလာမလားကျွန်တော်နိုင်တယ်ဘုရဗလာဟိုပစ္စည်းကိုနည်းနည်းပဲဖြုတ်ပြီးတော့သွင်းလာလို့ရတဲ့ဟာကိုကြီးအဆင်မပြေဘူးလေကိုကြီးတယောက်ဘယ်လိုလာတယ်မလဲတော့တယ်မလားကိုကြီးတယ်မလားဒီပိုင်းကတော့တော်တော်စဉ်းစားအောင်ပဲကျွန်တော်လိုချင်တဲ့မူဝါဒနဲ့မကန့်ကျွန်တော်တို့အလုပ်တစ်ခုလုပ်လို့မရဘူးပြောပွင့်လင်းမြင်တာမှုမရှိဘဲနဲ့ကတော့မလွယ်ဘူးဗျအဲ့ဒါဆိုရင်ကိုရေချိုကမြန်မာပြည်မှာကားတစ်စီးထုတ်ဖို့ဘယ်နှမျိုးပေါင်းဆက်တယ်လို့ပြောလို့ရမလဲ။မြန်မာပြည်မှာကားထုတ်လို့ဆိုတော့မေဟောအဲ့ဒါကိုရေချိုမဖြေခင်ကျွန်တော်တခုဖြေပြမယ်။ကျွန်တော်နေတဲ့မြို့နယ် Tesla လက်စစ်ကားထုတ်တဲ့ကုမ္ပဏီနဲ့ကျွန်တော်ကားမောင်းသွားလို့ရှိရင်25မိနစ်ပဲမောင်းရတယ်Tesla ဟုတ်25မိနစ်ပဲမောင်းရတယ်အာ free mall မျိုးပါရှိတယ်အဲ Tesla ရဲ့တထေးကြီးက Elon Musk လို့ခေါ်တယ်သူက SpaceX ဆိုတဲ့ဒုံးမြန်ကုမ္ပဏီနဲ့ထောင်ထားတယ်အခုအာ San Fran ကနေ LA ကိုတနိုင်ခွဲပဲမောင်းရမယ်မြေအောက် pipeline Hyperloop ဆိုလည်းသူလုပ်ထားတယ်အာသူပြောတာတခုရှင်းရှင်းလေးပဲ Tesla ကားတစီးဖြစ်ဖို့ကတဲ့အစိတ်အပိုင်းပေါင်း9000လို့တယ်တဲ့အဲ့တော့ကျွန်တော်မေးကြည့်ရမြန်မာပြည်မှာကားတစ်စီးတက်ဖို့ဘယ်နှမျိုးပဲပေါင်းတယ်လဲလို့ဘာလို့ဆိုတော့ကိုရီချိုခုရှင်းပြနေတာရှင်းရှင်းလေးလေကားဘော်ဒီတစ်ခုလုံးကတစ်ခုတည်းလာရင်ဒီကောင်ဒီအမျိုးသထောင်ပေါင်းသားလားနှစ်ထောင်ပေါင်းသားသလားကျွန်တော်ထင်ဗမာပြည်မှာအင်ဂျင်နဲ့ဘော်ဒီတွေပဲပေါင်းမယ်တဲ့လုံးဝလေတကယ်ပညာရှင်ဆိုတော့ဝင်ကြီးဌာနလူတွေလေဘလော့တော်ဟောပြီးတော့အစတူဒီ1ဆိုတော့အပိုင်း5ဘိုင်းနဲ့ကားထုတ်တယ်လေအကိုရေဘလော့တော်ရှက်ဖို့ကောင်းလဲဆိုတော့အဲ့တော့အကိုရေပြောပြလိုက်ပါ Tesla တစ်စီးကအပိုင်းစာပေါင်း9ခွေ9000ပေါင်းပါတယ်လို့ကျွန်တော်စကားတော်ထင်နေပြီမလေးဟုတ်ကဲ့အဲ့ဒါဆိုပြောလေကျွန်တော်ပြီးခဲ့တဲ့သတင်းပတ်တုန်းကဟိုနိုင်ငံတော်အတိုင်းအမြံကိုရီးယားနိုင်ငံရဲ့တာမတ်ကလာမသိဘူးသူဝန်ကြီးတယောက်နေလာတွေ့ပြီးတော့မြန်မာနိုင်ငံမှာယင်းနှီးမြှုပ်နှံမှုမူဝါဒတွေကိုရှော့ချပေးပါတဲ့အဲ့ဒါဘာလို့ပြောတာလဲကိုဘယ်မူဝါဒတွေကတင်းနေလို့များနေလို့ရှော့ခိုင်းတာလဲကိုကားထုတ်လုပ်တဲ့အပိုင်းကိုသူတို့ပြောတာဖြစ်တော့တဲ့ရှင်တွေကဟိုကျွန်တော်အဲ့ဒီကိစ္စနဲ့ပတ်သက်ကြတော့လေကျွန်တော်ကြည့်ကြလေဟိုကျွန်တော်နားထောင်တာလည်းမရှိဘူးအဲ့ဒါနဲ့ပတ်သက်တဲ့ reference လောက်စားတာလည်းမရှိတော့ကြကျွန်တော်ဖြည့်ရတာနည်းနည်းခတ်ပါလေကိုညော့ဟုတ်ကဲ့ဟုတ်ကဲ့ကဲဟုတ်ပြီအဲ့ဆိုရင်ကျွန်တော်ဟိုခုမြန်မာပြည်ရဲ့ကားစည်းကွက်ပေါ့ Honda တို့ Toyota တို့ရှိမယ်နောက်ကိုရီးယားအုပ်စုရှိမယ်အခုဆို American ကားအုပ်စုလည်းဝင်လာမယ်ဒီလိုမျိုးအစ်စ်တွေတန်းစီပြီးဝင်လာတဲ့နောက်မှာ
အရင်တစ်ချိန်တော့ရနောင်ဘက်ကဝင်တဲ့ဆက်မှုဆောင်အင်ဂျင်အလုံးလိုက်သွားတာတို့တပတ်ရိပ်ဈေးကွက်တို့အဲ့လိုမျိုးကားအဟောင်းဈေးကွက်တွေကဘယ်လိုဖြစ်သွားလဲကိုတခြားတော့မြန်မာပြည်မှာကားဝက်တော့ license ပဲဝက်တော့ဈေးကွက်ကြီးကခိုင်ခိုင်မာမာရှိနေတော့မယ်အဲ့တခုတော့အစိုးရကလက်ခံမှုတော့လို့ကားဝက်တော့ဈေးကွက်ရှိတယ်ပြီးတော့အဲ့ဝက်တော့တွေကိုဒီပြည်တွင်းပြည်ပအကုန်လုံးကိုရောက်အောင်တည်ဖို့ပေးနေတဲ့တန်းကြောင်တခုကလည်းတည်တံ့မှုပဲရှိနေတာပဲအဲ့ဒါကြီးကိုတခြားဆိုရဆက်ဆက်လက်ထက်သူကလုံနိုင်မှုသူကမလွယ်ဘူး။ဘာလို့လဲဆိုတော့သူကဒီငញ្ញံရေးအဖွဲ့အစည်းတွေလည်းဘာတွေလဲပါဝင်ပတ်သက်နေရဆိုတော့လေ။ကျောင်းရှင်နဲ့အချိန်တော့စောင့်အောင်မယ်ထင်တယ်အိုက်ကသာ။ဟုတ်ကဲ့တကယ်လို့ကားကုမ္ပဏီတွေမြန်မာနိုင်ငံမှာ assembling ပေါ့နော်အကုန်လုံးယူလာပြီးသူတို့ပစ္စည်းယူလာပြီးတပ်ဆင်မယ်ဆိုရင်ကိုရီဂျိုရဲ့တတိပုဂ္ဂလအမြင်ရပေါ့ဘယ်ကုမ္ပဏီကအမြန်ဆုံးဖြစ်နိုင်မယ်လို့ယူဆလဲ။ Suzuki အပြင်ပေါ့အခုရောက်နေတဲ့လူအပြင်ဘိုးဘိုးကအဲ့ကြတော့အဲ့ကြကားနဲ့ပတ်သက်လို့ပြောရတာခက်တယ်သူတို့ကဘာလို့လဲဆိုတော့သူတို့တချို့ကုမ္ပဏီတွေကတရုတ်လိုယူရီးယားလိုအိန္ဒိယလိုမှာသူတို့ခိုင်ခိုင်မာမာသူတို့ကရှိပြီးသားတလားရှိပြီးသားဆိုတော့သူတို့ကဒီဘက်ကိုသူတို့ဥပမာဗျာကိုကြီးရဗျာဟိုကိုကြီးဘယ်ဘက်ကအခန်းထဲမှာကိုကြီးစက်ရုံရှိပြီးသားညာဘက်ကအခန်းထဲမှာလည်းစက်ရုံရှိပြီးသားကိုကြီးအလဲအခန်းမှာကိုကြီးဘာလို့စက်ရုံနေုံလားခင်ဗျာဟုတ်တယ်မလားအိန္ဒိယခန်းထဲမှာလေပြောကိုကိုကြီးအတွက်ကဒီခန်းတော်လို့ပဲဒီအခန်းထဲမှာမိသားစုဘယ်နှယောက်စားမှလဲမိသားစု၅ယောက်ပဲစားမှလားအဲကိုကြီးကိုကြီးရထုတ်လုပ်နိုင်မှုဆွာကပုံဟိုခန်းတော်မိသားစုအကြောင်း50စားနိုင်တဲ့အနေအထားရှိရလားပေါ့သူတို့ကခန်းတော်အဲ့လိုပဲအဲ့ဒါကြတော့ဟို investor တွေကသူတို့ကသူတို့ဆိုစဉ်းစားတာပေါ့ဒီဟာကိုဒီဈေးကွက်ရဲ့ဟာနဲ့သူတို့ပြောင်းရမယ့်ဟာနဲ့သူတို့ချိန်ပြီးတော့သူတို့ okay မှာသူတို့ဝင်မှာပေါ့အဲ့လိုအချိန်မှာမှခန်းတော်ကျွန်တော်ပြောတဲ့ SKD 1 SKD 2ကိစ္စလိုဟာမျိုးတွေဖြစ်တဲ့အခါမျိုးကျတော့ဘသူကဝင်နေမှာလို့အဲအဲ့ဒါမျိုးဖြစ်တာဟုတ်အဲ့ဆိုတကယ်လာတဲ့နဲ့ကုမ္ပဏီမျိုးကဘယ်လိုမျိုးကုမ္ပဏီလဲအာတကယ်လာတဲ့နဲ့သူတို့အမြင်တော့မဟုတ်ဘူးပေါ့နော်ကျွန်တော်အနေနဲ့ဆိုရင်တော့ဘယ်ကုမ္ပဏီလာလာကျွန်တော်လက်ခံနေရယ်အဲမြန်မာပြည်မှာဆိုရင်တော့တိုတာဆိုတော့ပို့ပြီးရောင်းရမယ်တိုတာဘာလို့မလာလဲကျွန်တော်မစဉ်းစားလို့မရဘူးဒါပေမဲ့ညှိနေတဲ့တထေးနဲ့ညှိနေတာတော့ကျွန်တော်ကြားရတယ်တော့ရှိတယ်တိုတာဆိုသိကြတယ်ဘာလို့ဆိုဗမာတွေကတိုတာဆိုအစွဲကြီးတယ်တိုတာကုမ္ပဏီဆိုအောင်မြင်နိုင်တယ်အဲနောက်ပြီးတော့ဒုတိယအောင်မြင်တယ်ဆိုဟွန်ဒါလည်းအောင်မြင်တယ်။နောက်အဲ့ကုမ္ပဏီတွေလာမယ်ဆိုရင်မြန်မာပြည်မှာအခုမြန်မာပြည်ရဲ့ဥပဒေနဲ့ကိုက်ညီတာပေါ့နော်။မြန်မာပြည်ရဲ့ဥပဒေနဲ့ကိုက်ညီတာဆိုရင်သူတို့ဘာလုပ်တင်လဲဆိုတော့ SKD လုပ်တင်တယ်။ဟာအခွန်ကြီးတို့တဲလားဒီမှာ assembly လုပ်ပေါ့။ဘာလို့ဆိုတော့သူတို့လုပ်လို့ရတာပဲအိန္ဒိယတို့တရုတ်တို့ကသူတို့စက်ရုံတွေရှိရယ်လေ။ဟုတ်တယ်မလား။ဟိုကားပုံပစ္စည်းထုတ်တဲ့စက်ရုံတွေရှိတယ်။စက်ရုံတွေအကုန်လုံးပစ္စည်းတွေအကုန်လုံးကိုလာငါတို့ဗမာပြည်မှာစုမယ်ဆိုပြီးတော့ဗမာပြည်ကိုစုလိုက်ပေါ့နော်ပြီးရင်ဗမာပြည်မှာ assembly လုပ်ပေါ့ဗမာပြည်မှာ assembly လုပ်ပြီးသွားပြီးတော့ကြပါဗမာပြည်မှာရောင်းပေါ့အဲအဲ့ချိန်မှာအစိုးရကဘာအစိုးရကတော့ခဏလို့ပေါ့ဒီအခွန်တွေ short ချပေးထားတဲ့ဟာတွေအချိုးခံစားခွင့်တွေသူ့ကိုပေးထားပြီးသားအဲ့ကြတော့ဒီပါကနေပြီးတော့ကားအစီးတိုက်သွင်းမဲ့လူတွေဆိုရင်ကားအစီးတိုက်သွင်းမဲ့သူကမကိုက်တော့ကြတော့ပြည်တွင်းမှာထုတ်လုပ်တဲ့ဟာတွေကအဲဝယ်လူအားများလာတယ်ဆိုရင်ဒါသူကအဲ့ကြတော့ပြည်တွင်းမှာကျွန်တော်တို့ကကားထုတ်အဲနည်းနည်းအချိန်ရလာရင်ဥပမာထားပါတော့ SKD နဲ့ကားစီးရေ2000ယောက်လား3000ယောက်လား5000ယောက်လား3000ယောက်လားအဲ့လိုကားစီးရေဘလောက်ဘလောက်ရောက်သွားပြီဆိုရင် SKD ကိုပြောင်းမှဆိုပြီးတော့အကြအစိုးရရဲ့ policy policy ကအဲ့ဒီမှာသူကသတ်မှတ်ထားဖို့လိုတယ်စီးရေဘလောက်ရောက်လာရင်အဲ SKD ကိုပြောင်းမှာပေါ့အဲနောက် SKD အဆင့်ရောက်သွားပြီဆိုရင်ကြတယ်လေထားတော့လို့ပဲအဲမြန်မာပြည်မှာကားထုတ်လုပ်တာဖြစ်တဲ့အတွက်မြန်မာပြည်က assembly ပေါ့ခဏတော့ကဒီအပေါ်ပစ္စည်းထုတ်တဲ့ပစ္စည်းอ่ะပတ်စနစ်ဘယ်လောက်ပါရင်တော့အခုဘယ်လိုတတ်မှပြေးမယ်ဆိုတဲ့ဟာမျိုးတွေရှိတာပေါ့ဒါပေမဲ့ quality maker တွေနဲ့ကျွန်တော်ခုနောက်ပိုင်းနဲ့တည်းစဉ်းစားပြီးတာကျွန်တော်ရှိရရှိတာကကိုကြီးတော်မတ်တက်နေတာဒီပါနေကားစီးပေါင်းသွင်းမယ်ဟမ်တထောင်သွင်းမယ်ဆိုရင်အခွန်တသိမ်းရမယ်ဒါပေမဲ့ဒီတွင်းမှာကားကားအစီးတစ်ဆောင်ထုတ်လို့မယ်အခွန်100ပဲရမယ်နော်အဲ့ဒီအခွန်100ရတဲ့အချိန်မှာအခွန်100ရတဲ့ဆိုပါပြည်တွင်းအလုံသမားတွေကဟိုဘယ်တော့အလုံကန်ခွန်တိုင်းရတော့တယ်အဲ့ဒီကဝင်ဝေသည်ခဏတော့လောက်လို့ပဲ
တောင်းမှုဝင်လာလားနှစ်တောင်းမှုဝင်လားသုံးတောင်းမှုဝင်လားအဲ့ဒါကျွန်တော်လေးနဲ့ကျွန်တော်တို့ကတိကျတစ်ချက်တင်တာပေါ့နော်ကားသွင်းတော့ဝင်ဝင်တင်းရတယ်အကူကမြန်မာပြည်မှာကားထုတ်တယ်တရားပဲရတယ်ဟိုဝန်ထမ်းတွေလည်းအလောက်ကန်ခွန်းလည်းသိမရဘူးဤပညာလည်းမရဘူးဆိုရင်ဒါသည်ဘာဖြစ်တာလဲဆိုတော့ review သေချာလုပ်တယ်အမှန်တကယ်ကကျွန်တော်တို့ကကျွန်တော်နိုင်ငံထဲမှာ invest လုပ်တယ်ဆိုတာကကျွန်တော်တို့ကအခွန်တွေ short ပြီးဆိုတာလကား short တာမဟုတ်ဘူးကျွန်တော်တို့ဤပညာတွေရဖို့ကျွန်တော်တို့ဝန်ထမ်းတွေဟိုအလောက်ကန်တွေရဖို့အတွက်ပေါ့အဲ့ဒီမှာမရဘူးဆိုရင်တော့ဒါကျွန်တော်တို့ကခဏလို့ပေါ့တခုခုဟိုစဉ်းစားတင်တာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ကားလမ်းကျက်မှုအပိုင်းတွေကိုကျွန်တော်အတင်းနဲ့မေးကြည့်ရှင်တယ်အမှ traffic များတာပေါ့နော်ပြီးတော့ဟိုခီးတယ်တွေရဲ့ baking လုံချုံမှု safety အကြောင်းတွေပြောရမယ်ဆိုရင်အခုရန်ကုန်မှာ cycle ပြေးမမောင်းဘူးဗျာဒါမန်လေးမှာကျတော့ cycle တွေကြီးပဲဒီနှစ်ခုလုံးကိုပေါင်းဆက်ပြီးတော့မှလုံးဝမဲ့သဘောလိုမျိုးတော့ဖြစ်နေတယ်တကယ်လို့ဒီလိုကားလမ်းကျက်မှုတွေကိုဖြေရှင်းဖို့လို့မတော်တဆထိခိုက်မှုတွေကို short ချဖို့လူအသက်အန္တရာယ်တွေထိခိုက်မှုကိုကာကွယ်ဖို့ဆိုရင်ကိုအရေးကြီးကိုအကူအညီတောင်းခဲ့မယ်ဆိုလို့ရှိရင်ကိုအရေးကြီးကိုလှုပ်ပေးဖို့ရှိလားလုပ်ပေးမယ်ဆိုရင်ပထမဆုံးလုပ်နိုင်မဲ့လုပ်ငန်းဆောင်တာ3ခုကျွန်တော်သိချင်ပါတယ်အခုရန်ကုန်အတွက်ကိုမရလားတနိုင်ငံလုံးပေါ့နော်ရန်ကုန်လောလောဆယ်ရန်ကုန်အရင်ဖြေပေါ့ဗျာအော် sorry ကျွန်တော်တနိုင်ငံလုံးလွှမ်းခြုံလိုက်မယ်တနိုင်ငံလုံးမှာဟုတ်ကဲ့ဟိုအခုမေကွန်လေးကိုကျွန်တော်တိစားပြန်ပြီးကောက်လိုက်မယ်နော်ဟိုလူတွေအတတ်အနေနဲ့ဆုံးရှုံးမှုကိစ္စတွေအတွက်ပေါ့ကာကွယ်ပေးရမှာလားကျွန်တော်ကမှန်တယ်အလူတွေတော့ရဆိုတော့ traffic ကိစ္စရယ်မှန်တယ်နောက်တစ်ချက်ကဘာဖြစ်မလဲပေါ့ accident တွေနည်းဖို့ရယ်အဲ့ဒါနောက်ဆုံးအခြားတစ်ချက်နဲ့ရှေ့ဆုံးအချက်တွေကသူကပြန်ပြီးတော့လင်းချိတ်သွားတယ်ပေါ့အဲ့ဒီ accident တွေဟုတ်ပြီကောလူတွေအတတ်နဲ့ဆိုတော့အခုအစီအရံကိုကျွန်တော်တို့ကကြိုတင်ကောက်ွယ်လို့မရဘူးအစီအရံဆိုတော့ကသူကဖြစ်စိတ်နဲ့ဖြစ်မှာပဲဘာလို့သူကဒီကံတရားပုံစံမျိုးပေါ့နော်ခုကျွန်တော်လမ်းရှောင်ရတဲ့အပေါ်နေပြီးတော့ပစ္စည်းတစ်ခုပြုတ်ကျလာတာလို့သိရမလားကားမောင်းနေတဲ့ brake ဖုံးဆိုပြီးတော့ဘေးပွင့်ထွက်သွားတာဟာမျိုးတွေကကျွန်တော်တို့ကအဲ့ဒါတွေကိုကြိုတင်ကောက်ွယ်လို့မရဘူးသူအချိန်တစ်ချိန်မှာသူဖြစ်မယ်ဆိုတဲ့ cross တွေရာလေဒီကမ္ဘာလောကကြီးမှာသူကဖြစ်မယ်ဆိုတဲ့ကိစ္စတွေရှိနေပြီလားလေဒါပေမဲ့အဲ့ဒီဖြစ်တာတွေကိုကျွန်တော်တို့ကမဖြစ်နဲ့လို့တားလို့မရဘူး။အဲ့ဒီဖြစ်တဲ့အချိန်မှာကျွန်တော်တို့လူတွေမသေဖို့တော့ကျွန်တော်ကာကွယ်လို့ရတယ်အများကြီး။ကားမောင်းနေတဲ့မှာကျွန်တော်ထိုင်ကုန်ခပတ်ပတ်ထားမယ်။ကိုရီးယားအမေရိကမှာဆိုပြဿနာမရှိဘူးထိုင်ကုန်ခပတ်ပတ်တယ်။အဲ့ကျွန်တော်မြန်မာပြည်မှာကထိုင်ကုန်ခပတ်လုံးဝမပတ်ကြဘူး။ထိုင်ကုန်ခပတ်မပတ်ကြဘူးပေါ့။အဲ့ကျွန်တော်ထိုင်ကုန်ခပတ်ပတ်ရင်ကျွန်တော်တို့ကဒါတည်ဆုံးမှုရာခိုင်နှုန်းတွေလျှော့နိုင်။နောက်တစ်ခုကမြန်မာပြည်မှာကအဲကျွန်တော်အနေနဲ့လုပ်ပိုင်ခွင့်ရှိရလူတယောက်သာဖြစ်မယ်ဆိုရင်ပေါ့နော်ဟိုပထမဆုံးကျွန်တော်လုပ်မှာဥပဒေကျွန်တော်ပြင်မယ်ဥပဒေပြင်မယ်ဒါပေမဲ့ကျွန်တော်လွတ်တော်တော်မသွားချင်ဘူးပြချာတယ်ကျွန်တော်လွတ်တော်ကိုယ်စားလှယ်လည်းမလုပ်ချင်ဘူးဟိုကျွန်တော်အနေနဲ့ခဲရင်တာတခုပေါ့နော်အဲကျတော့ဟိုလုပ်ပိုင်ခွင့်ဘယ်လိုပြောမလဲအဲအဲ့လိုပေါ့နော်လွတ်တော်တွေကဥပဒေတခုကိုကိုကြီးကခဏပို့လိုက်လို့ရောက်သွားမှာဆိုရင်လွတ်တော်တွေမှာကျွန်တော်ကမော်တော်ဥပဒေမှာကျွန်တော်ပြင်လိုက်မယ်ထိုင်ကုန်ခပတ်ပတ်ဘူးဆိုရင်ဒဏ်ကြေး3နှစ်ထောင်နဲ့တလား yes or no ပါမှမရှိဘူးဒဏ်ကြေးသုံးသိန်းဆောင်မလားဒဏ်ကြေးသုံးသိန်းမဆောင်နိုင်ထောင်နဲ့တလားအဲပြီးသွားရင်ကားကိုကီလို120အထပ်မောင်းရင်ဒဏ်ကြေးသုံးသိန်းထောင်နဲ့တလားဖြူနေကြမှာကားရရင်ဒဏ်ကြေးနှစ်သိန်းထောင်နဲ့တစ်ပတ်ကျွန်တော်တို့ကဟိုဒဏ်ကြေးနဲ့ဒါနဲ့ပဲကျွန်တော်ရွေးခွဲပေးမှာပေါ့ပတ်စံပေါ့အဓိကတော့မလုံးစင်တာတွေဖြစ်တဲ့တွေကျွန်တော်ကတင်းကျပ်ထားမှာပေါ့နော်ဥပမာဖြူနေကြမှာရင်မြက်စီချင်းဒါချင်းနဲ့သိန်းထောင်နဲ့ခုနှစ်ရက်တာပြေးထားလိုက်ဘာမှမရှိဘူးဆိုရင်တကြတယ်ဖြူနေကြဘူးဒီမှာကားမရတော့ဘူးဟိုလမ်းပေါ်ကားမရတော့ဘူးက traffic ရှိတဲ့နေရာမရတော့အဲ့ကြတော့ဘာဖြစ်လာမလဲဆိုတော့ဒီနေရာမှာရက်နှစ်သိန်းပေးရတယ်ဆိုရင်ကားပါကင်မှာသွားရတာကတနာယူတစ်ထောင်ပေးရတယ်ဆိုကားပါကင်မှာသွားရမယ်လူတွေကအခုကြတော့ရန်ကုန်မှာကားပါကင်တွေပေါ်မလားအဲ့လိုလေကားပါကင်ကဈေးဟိုကားပါကင်ကသူလဲသူကိုက်တဲ့နှုံတစ်ခုရမှာသူကကားပါကင်ပေါ်ဆောင်လို့ရမှာဘူးအခုကြတော့ကားပါကင်အတွက်သူတို့ဘာမှမရှိဘူးတော့သူတို့ပေါ်ဆောင်အဲ့ကြတော့ไอ้พี่รอทางกงไซเกอุโดไม่ซ้อมผู้ส่วนดันนี้ตะไถ1000 1900โจดิอ่ะจิได้เห็นเนาะถ้าหูจีนนี้ซ้ากวนโหอามินูด่าอีอ่ะปี้ดูดูโหไม่เสร็จแล้วบ่ฮู้กูเราก็ปัญญาเนี่ยแล้วไปพี่ล่ะจาไล่ปัญญาเนี่ยอแงแรงไปเนี่ยแหละปัญญาไปโลกกูไปบ่ได้มั้ยดูเนี่ยก็เลยโกตาปะสันดันนี้ตะไถเนี่ย
ထောင်နဲ့ခုနှစ်ရက်ကြာကြီးလူတန်းကိုပြန်ပြောမှာအဲ့ပညာပေးတာတိရလူတန်းကိုပြန်ပြောမှာကိုကိုယ်တိုင်နဲ့ကြောက်သွားတယ်အဲ့ကြတော့ဟိုဥပဒေပြုတဲ့လူတွေကဘာစဉ်းစားမှလဲဆိုတော့ဒီလူတွေကိုငါတို့ဒီလိုဥပဒေပြုလိုက်တာဒီလူတွေကိုဒါမဖြစ်စေချင်လို့မြန်မာပြည်မှာတစ်နှစ်ကိုလူအကြောင်း9,000လောက်သိနေရကုန်လူအကြောင်း9,000သိနေရအကြီးနော်ဒီကိစ္စကြီးကကာကွယ်လို့ရရတယ်နဲ့လွတ်တော်ကလည်းပြစ်ထားတယ်အစိုးရလည်းဘူးမဆိုင်ဘူးပြောရမယ့်လူတွေကလည်းပါဇက်ပိတ်နေဘူးမှမပြောအဲ့ဒီကိစ္စကိုင်းတယ်မယ်ဆိုရင်သူကပထမအောင်ဆုံးဒဏ်ကြီးအမြင့်ကြီးဆိုတဲ့အာမင်းရှင်သိမ်းစားသွားမှာပေါ့လို့ဘာလို့လာအခုစဉ်းစားကြည့်ပြဒဏ်ကြီး3သိန်းကောက်တဲ့ကိစ္စကိုအခုညှိမယ်ဆိုရင်အခုဘယ်လောက်ပေးရမလဲအဲ့ဒါတော့ကျွန်တော်မကျွမ်းကျင်ဘူးမဟုတ်လေမဟုတ်လေကျွန်တော်ကတော့3သိန်းကိုအခု3,000ပေးလို့ရတော့ဘယ်သူမှလောက်ခံမှာမဟုတ်ဘူးဟုတ်တယ်မလားအချိုးအချကြည့်ရင်တော့မှာဟုတ်တယ်မလားအဲ့ဒါကိုလည်းမပေးချင်ဘူးဆိုရင်ဘယ်သူမှမလုပ်တော့အခုကမလုပ်တော့တော့အဲ့လူတွေမသေးတော့ဘူးဆိုင်ငယ်ဟုတ်တော့မဆောင်နဲ့ဒဏ်ကြီးတစ်သိန်းပေးရမှာဆိုရင်အခုတစ်သိန်းမပေးချင်လို့စောင်းတယ်အခုကဒါပေမဲ့အစီအပြစ်လက်ချင်ကြသူကောင်းကဒီကြောက်လန့်တဲ့ရတဲ့ခါမှာအုပ်ထုတ်ဆောင်ရပြီတော့သူမသေးတော့ဘူးဒါသူ့တော့ကျွန်တော်တို့ကဟိုအချိုးမြက်ရတယ်ဗျာကားမောင်းတယ်ခိုင်ုံခပတ်ပတ်ပါဆိုတော့အမှန်မင်းကိုမသေးစေချင်လို့ပတ်ခိုင်းတာပါဒါပေမဲ့မင်းကသေစေချင်လို့ပတ်ချင်မပတ်ချင်မှုထားရဆိုလေအဲ့ဒါမင်းကိုဒဏ်ကြီးကောက်မှာဆိုရင်ဒါလုံးတော့မှာအဲ့ဒါကျွန်တော်ကပြင်းပြင်းထန်ထန်ဥပဒေနဲ့အရေးယူပါမယ်အမှန်မပြည့်စေချင်ဘူးလားဒဏ်ကြီး3သိန်းထောင်နဲ့9ရက်ကျွန်တော်ဒီမိုကရေစီလို့သာပြောတာတချို့ကိစ္စတွေကအဲ့လိုမျိုးပုံစံမျိုးတွေမလုပ်နိုင်ရင်အဲ့ကိစ္စတွေကအဆင်မပြေနိုင်ဘူးကိုအဲ့ဒါကျွန်တော်ဂျာဖြတ်ဂျာဖြတ်မေးချင်တာခဏလေးကိုဂျာဖြတ်မေးချင်တာမူဝါဒပြင်ရမယ်ဆိုတော့ဒီမူဝါဒဒီမော်တော်ယာဉ်ရဲ့မူဝါဒပြင်ဖို့လွတ်တော်တဲ့သွားဖို့လိုလားအော်ကျိုးတယ်မော်တော်ယာဉ်ဥပဒေလေးနဲ့လို့တယ်မော်တော်ယာဉ်ဥပဒေမှာကဟိုပြင်မှုနဲ့ပြည်ထန်နေမှာပြင်ဖို့လိုတယ်အဲ့ဒါကအခုလွတ်တော်မှာရောက်နေပြီဒါပေမဲ့ကျွန်တော်ပြောပြမယ်စီးပွားကူးသန်းကလည်းဟိုသူနဲ့သက်ဆိုင်တဲ့အပိုင်းပဲပြင်မယ်။ကန္နနကလည်းသူနဲ့သက်ဆိုင်တဲ့အပိုင်းပဲပြင်တယ်။ဘန္နာကြီးကလည်းဘန္နာကြီးကသူနဲ့သက်ဆိုင်တဲ့အပိုင်းပဲပြင်တယ်။ခဏတော့လည်းပဲဒီလူတွေမသိအောင်လို့ဟိုဒီကုပ္ပရေတွေကိုလူတွေသိကြလိုက်နာအောင်လို့ခဏကျွန်တော်ပြောတဲ့အချက်တွေကိုပြင်းပြင်းထန်ထန်လုပ်ပါဆိုတဲ့အပိုင်းကျတော့ဘူးမှမပြောဘူးဗဇက်ပစ်ပြီးတော့နေဒီလိုမျိုးဖြစ်နေတဲ့ကိစ္စကိုမြန်သွားအောင်ကျွန်တော်ဘယ်လိုလုပ်လို့လုပ်ရအောင်ဘာမှလုပ်လို့မရဘူးမော်တော်ရဥ်တွေမှာသွားပြင်မှာပဲရမော်တော်ဥ်တွေလွတ်တော်ခေါ်တွတ်တော်သွားမှရမှာလွတ်တော်သွားဖို့ကလွတ်တော်ကဖိတ်ခေါ်မှာသွားလို့ရမှာလွတ်တော်ကဖိတ်ခေါ်လို့လွတ်တော်ထဲမှာသွားထိုင်ရင်တောင်မှအဲ့လိုဥ်တွေကြောင့်ကွန်ပျူတာတို့ကသွားထိုင်ရင်တောင်မှတခြားလူတွေကသဘောတူအောင်မှအဲ့ဒါအတီးဖြစ်မှာโอเคဒီတော့ကြာနေနားလေအောင်ဆက်ပြောကိုခဏလို့ပါအဲ့လူတွေအကုန်လုံးနားလဲလို့လူတာကွာလွတ်တော်ကိုယ်စားလှယ်တွေအကုန်လုံးကထောက်ခံမှာကိစ္စကြီးကအဂရီးဖြစ်မှာလေခဏလို့ပဲဒါဒန်ကြီးတို့ကောင်းရင်တော့ငါတို့ပြည်သူတွေအတွက်ဒန်ကြီးတို့ကောင်းလို့မရပါဘူးအကြိပြတ်ချသောမှုတွေဖြစ်မှာပါပဲအာမင်းတို့အဲ့ကိစ္စလုံးလို့မရပါဘူးလို့လွတ်တော်ကိုယ်စားလှယ်တွေကပယ်ချလိုက်အဲ့ကိစ္စပြီးသွားမှာလေကျွန်တော်မြင်တာကြအဲ့လိုမဟုတ်ဘူးဒန်ကြီးတွေတို့ကောက်တာဒီဒီလူတွေရဲ့အသက်တွေကိုကာကွယ်ချင်လို့ထောင်နေချမယ်လို့ကျွန်တော်တို့ချင်းချောက်တာဒီချမယ်လို့ပြောချင်းဒီဒီလူတွေကိုမသေးသေးချင်လို့ဆိုင်ရဲ့အုတ်ထုတ်တွေကိုစောင်းသေးချင်လို့ခိုင်ကုန်ခပတ်တွေကိုပတ်သေးချင်လို့ကားတွေကိုတခြားမောင်းသေးချင်လို့ကားမောင်းတာအချိန်မှာအရမ်းမတော့သေးချင်လို့ဒဏ်ကျင်းတဲ့ဥပဒေကိုကျွန်တော်ကတင်ခိုင်းတာခဏတော့လို့ရင်းနှီးအချင်းပြတ်တာတို့ရင်းနှီးပတ်ဆက်တောင်းပါတို့ဘာလို့အဲ့သူတို့ဟိုခဏတော့ပြောပြောသလိုအဲ့ဒါတွေကနောက်အပိုင်းဟုတ်တယ်မလားအချင်းပြတ်ခြားဆောင်မှုဥပဒေတို့ဘာလို့လဲပြန်ချုပ်လေဟုတ်တယ်မလားဟုတ်ကောအဲ့ဆိုခုနကျန်တဲ့ဘိုင်းလေးဆက်ပြောကြည့်ပါအောင်။ဘာတွေဆက်ပြင်လို့ရအောင်မလဲကို။အကူညိုနမူနာတခုပြောပြမလို့ရ။အမြန်လမ်းမှာအဲကျွန်တော်တမိုးရှိရဲ့အသက်တွေမဆုံးရှုံးဖို့ထိုင်ကုန်ခပတ်မကြလို့ဆိုတဲ့ကမ်ပိန်းတခုကျွန်တော်လုပ်တယ်။ကြိတ်ဘူးတယ်။လုပ်တဲ့အချိန်မှာလုပ်တာတော့တစ်ဖက်ပဲ။အဲ့ကမ်ပိန်းကအရန်အောင်မြင်တယ်အခုလို့ဆိုတော့အဲ့ကမ်ပိန်းရန်ထောက်ပါသူကဆက်လိုက်လာတာကသူကအရေးယူဘူးပိုင်းအမြန်လမ်းမှာထိုင်ကုန်ခွန်ပပတ်ဘူးဆိုရတယ်သူကရှင်သိန်းရအယူ sorry ကအမြန်လမ်းရေးရသူကဒဏ်ကြီးသုံးပေါက်တက်တယ်အဲ့ကြတော့အဲ့ဒီနောက်ပိုင်းကဘာဖြစ်လဲဆိုတော့အခုအမြန်လမ်းမှာ accident ကတော့ဖြစ်နေတော့ပဲဒါပေမဲ့လူသေးတဲ့ຢာကိုင်တော့အញ្ញမ်းရော့သွားတယ်ဘာကြောင့်ရှိနေရလဲဆိုတော့ရှိနေတာပဲဘာလို့လဲရှိနေရလဲဆိုတော့ကားနောက်ခံမှာထိုင်နေတဲ့လူတွေသေးတယ်အဲ့တော့ကမ္ဘာထိုင်တဲ့လူတွေကထိုင်ကုန်ခွင့်မပတ်ဘူးအဲအမှန်ချထားတယ်အဲ့
ကအက်ဆီဒန့်ဖြစ်တယ်အဲ့လူတွေကမှန်တယ်ကနေလွတ်ကျပြီးတော့အပြင်ထွက်သွားတယ်သိတယ်အဲ့ဒါတစ်မျိုးသိတယ်အဲနောက်တစ်မျိုးကအဲဘာသိလဲဆိုတော့အဲဒီ time trap တို့ခွဲဘလူးတို့နောက်ထပ်မှာလူတွေကထိုင်နေတယ်အဲကားမောင်းတဲ့အချိန်အဲ့လူတွေအကုန်လုံးကဒီဇီးပြူစီတွေကဟိုသခေါ်တွေကဇီးပြူစီတို့ဒါမှမဟုတ်လွတ်ချလိုက်သလိုပဲအဲ့လူတွေအကုန်လုံးအောက်ကိုပြုတ်ကျပြီးတော့အကုန်လုံးဒီကြောက်လန့်နဲ့ရိုက်ပြီးတော့အကုန်သိတယ်နောက်မှထိုင်တဲ့ခါကျတော့ခပတ်တွေပါနေပတ်မထားဘူးကွာအဲ့အဲ့လိုရှိတာပေါ့အဲ့ကျတော့အရေးကြီးမှုအပိုင်းကနောက်ဆက်တွေလိုက်လို့ပညာပေးလို့မရတော့ကျွန်တော်နိုင်ငံမှာပညာပေးနေတာကအစိုးရအဆက်ဆက်ခေအဆက်ဆက်ပေးနေကြတာမပြီးတော့ပညာပေးတဲ့ကိစ္စမှာနောက်ပိုင်းကအရေးယူတဲ့အပိုင်းချက်ချင်းလာတဲ့လူတွေချက်ချင်းအဲ့အဝဲနဲ့ချက်ချင်းတက်ရသွားတယ်အမြန်လမ်းမှာလူတိုင်းခပတ်ပတ်တယ်ဒဏ်ကြီးဆောင်မှာဆိုလို့ဒဏ်ကြီးကသူက3000အကွာကျွန်တော်ပြောလေဟိုခါတော့ကျွန်တော်ဒဏ်ကြီးများတယ်ဒဏ်ကြီးတွေသူက3000ဆိုရင်ပဲလေအမြန်လမ်းမှာသူက3000ကသူသတိဆွဲခံရတာတော့အမှန်ငယ်ရနေပြီးတော့ဆိုနေပြီးတော့မှသွားဆောင်ရတော့သူကသွားမဲ့ခီးကိုသူကဆက်မသွားနိုင်တော့အလုံးရှုပ်သွားတာအကူဟာသိလားအလုံးရှုပ်သွားတော့ဒီကောသူကအကုန်လုံးကအဲ့လိုခပတ်ပတ်သွားတယ်အဲ့တစ်ချက်ရပြီးတော့နောက်တစ်ခုကခပတ်ပတ်တာပြတ်သက်ပြီးတော့ဗောတော့ကျွန်တော်တို့ဒီဟို campaign ပေါ့နော် online မှာကျွန်တော်လုပ်တယ်တန်ဖိုးရှိတဲ့အသက်တွေမဆိုးရှုံးမှုထိုင်ုံခပတ်ပတ်ကြလို့ဆိုတော့ campaign တစ်ခုလုပ်တယ်အဲတော်တော်များများအဲ့လိုမှာပါဝင်ကြတယ်အဲ့မှာအကုန်လုံးပေါ့နော်အဲခါတော့ပဲ celebrity တွေအများကြီးတဲ့သူပါဝင်ပြီးတယ်ပေါ့အခုကိုမောင်ကြီးတို့ခါတော့လည်းစမ်းစမ်းခန်းလိုက်တို့ပါတော့အဲ့လိုမျိုးပါပြီးလုပ်ပြီးတော့အဲ့တချို့လူတွေကျွန်တော်တငယ်ချင်းတွေပေါ့နော်အဲစမ်းစမ်းခန်းလိုက်ဆိုကျွန်တော်ပြောတယ်ကိုရီချိုအားတဲ့အဲကိုရီချိုအဲ့ဒီ campaign နောက်ပိုင်းနဲ့ကျွန်တော်လည်းထိုင်းကိုခပတ်ကိုအမြဲပတ်ပြစ်တယ်အခုနောက်ပိုင်းထိုင်းကိုခပတ်မပိုင်ဘူးကိုမနေတတ်တော့ဘူးနော်ဒါပါပြောတာကျွန်တော်တို့အတွက် benefit ပေါ့အဲ့ဒါမှတမျိုးရတယ်အဲပြီးတော့ဟိုကိုကြီးဘာပြောချင်နေတယ်မသိဘူးခုနကကျွန်တော်မေးထားတဲ့အပိုင်းပေါ့နော်ဒီကားလန့်ချက်မှုအပိုင်းကိုဖြည့်ရှင်းတဲ့အပိုင်းကိုကိုကြီးကျော်မပြောပြသေးဘူး။အော်ရန်ကုန်မှာအမှန်တိုင်းပြောပြရင်ကရန်ကုန်မှာကဟိုဝင်းချုပ်က policy ချပစ်လိုက်တယ်ကွာ။ဒါအောက်မှာဝင်းချုပ်ချပစ်လိုက်တဲ့ policy ကိုလိုက်ပြီးတော့ account ထဲပို့တဲ့ဟိုအဖွဲ့တွေပေါ့နော်။အမျိုးကြီးကဟိုဒီပြီးတော့ခတ်တော့လို့ပေါ့။အမှန်စီဝင်ဆိုတဲ့စီဝင်ပေါ့နော်။အဲ့လိုအချို့အပိုင်းတွေကကျွန်တော်ထင်တယ်ကောင်းကောင်းအလုပ်လုပ်တယ်လို့ကျွန်တော်မခံစားရဘူးရန်ကုန်မှာဟိုပြီးတော့အရေးကြီးမှုအပိုင်းတွေပေါ့နော်ခါတော့လို့ပဲစီရင်ဥပဒေတွေဘာတွေကဟိုအသက်ဝင်ပြီးတော့ကောင်းမွန်နေဖို့လိုတယ်အကူရခါတော့ပြောသလိုအဲရန်ကုန်မြို့ထဲမှာဖြူနေကြမှာအဲကားရက်ရင်ဘလို့အရေးယူမယ်ဒန်ဘေးမှာဈေးရောင်းရင်ဘလို့အရေးယူမယ်ဆိုတော့ close to တခြားဥပဒေတွေမှာတခြားပြဋ္ဌာန်းတင်တာပါလေအဲ့လာမှပြောခဏလို့ဥပဒေပြဋ္ဌာန်းတဲ့အခါမှာလည်းဟိုဒဏ်ကြီးတွေကကောင်းကောင်းမြင့်နေဖို့လိုတယ်ဥပမာနန်းဘေးမှာကားမရရဆိုတော့ဒဏ်ကြီးပြင့်နေလေဒီဘက်မှာကားပါကင်တွေပို့ပြီးတော့ဖော်ဆောင်လာဖို့ဖြစ်နေလေဥပမာဂျပန်တို့ပါဆိုရင်အကူကကားရထားနိုင်နေပြေးရလူတွေကလမ်းဘေးမရရအပါကင်ကိုကျွန်တော်တဘူတကရှာပြီးတော့ကျွန်တော်တို့ကသွားယူကားရက်တယ်ကွာအဲ့ဒါအဲ့လိုနေရာမျိုးတွေကအဲ့လိုမျိုးရှိရကျွန်တော်တို့ဟိုစီမာကဥပမာစီပင်ဥပဒေနဲ့ပတ်သက်ပြီးတော့ဟိုလွဲတာတခုပြောရရင်သူကြီးကဟိုကိုကြီးလက်ကြောင်းမှာဟိုရပိုင်းကကျွန်တော် Facebook မှာနေတာကျောင်းမှာကိုကြီးကဆိုင်ရစီးရလားမစီးရဘူးလားမစီးရဘူးလေမစီးရဘူးစီးနေစီးရစီးစီးရလို့ရှိစီးရဘူးအဲ့ဒါလူတွေကမစီးရဆိုတဲ့ဥပဒေထုတ်တာဖြစ်တဲ့အတွက်အဲ့ဆိုင်ရသဘောကိုကားနဲ့တိုက်တတ်တယ်ဆိုရင်လူတွေကအေးအေးယူမခံရဘူးလို့ထင်တာဟုတ်တယ်မလားဥပဒေရမစည်းရဘူးလို့ပြောထားတာနေအဲ့ဒါကိုတိုက်လိုက်တယ်ဆိုရင် तू ကာသမသူ့အမှန်လို့ထင်တယ်တကယ်ပါဘယ်ဟုတ်ပါ့မဘယ်ဟုတ်ပါ့မလဲ तू ဒီလိုမျိုးကိုညီရကျွန်တော်ပြောချင်တာစီပင်ဥပဒေမှာမစည်းရလို့ဥပဒေထုတ်တာလားဆိုင်ရယ်ထုတ်တာလားအဲ့ကြဆိုင်ရယ်သမားကဂျန်ကုန်မျိုးလဲမှာစီးရဆိုရင်မစည်းရလို့ပြောထားတဲ့အတွက်မင်းကိုဒဏ်ကြီးတက်တယ်ဆိုတော့ clause ပဲပါတာ तू ကเออพี่ก้าตมะบ่เนาะยางโกหมู่เเม่มาโหยินสแกนแลนสแกนโหไล่นาပြီးတော့စီနေတော့ก้าดีบ่เนาะยินสแกนစီနေရဲ့ဥပဒေကိုချိုးဖောက်ပြီးတော့ချိုးပောက်ပြီးတော့ยางโกหมู่เเม่มาစီနေเนี่ยไซเคิลอ่ะต่ายมิเลยก้าตมะอ่ะอายุอยู่ขันหาจริงไม่ရှိเสียอ่ะဆိုတော့คลอสတစ်ခုလုံးဝမပါအဲ့ဒီคลอสမပါလို့ तू อ่ะอายุอยู่ขันနေရတာစီဗီဥပဒေစတောင်းဖြစ်ဖို့လိုတာကိုကျွန်တော်ပြောချင်တာကဥပမာအမြန်လမ်းမှာအမြန်လမ်းမှာသူက
ဒီလာတော့ရှင်းရှင်းလေးအမြန်လမ်းမယူဦးလीပေါ့အမြန်လမ်းမဒီအမြန်လမ်းပေါ်မှာဒီဒီစကန်လမ်းစကန်ကိုလိုက်နာပြီးတော့မောင်းနေတဲ့ရှင်မောင်းဒီစကန်လမ်းစကန်ကိုချုပ်ဖောက်ပြီးတော့တက်လာတဲ့ခါတော့ဆိုင်ကယ်တွေလူတွေဟိုတိုက်ပြီးလို့အဆီယံဖြစ်တောင်မှာအေးယူခံခြင်းမရှိစေရဆိုပြီး cross ကိုပါလာပြီးသား Hello တပ်ပြီအဲ့ဒါတော့ပြည်တော်စုဥပဒေပေါ့အဲ့ကျတော့ဥပဒေတွေကဟိုကျွန်တော်တို့ကတကယ်ကိုပဲဟိုဒီပြည်သူတွေအတွက်တကယ်ကိုပဲအကျိုးရှိသေးတယ်တကယ်ကိုပဲမလုံဆဲနေတဲ့ကိစ္စရှိရင်ဥပဒေကကျွန်တော်တို့ပြင်းပြင်းထန်ထန်ပြဋ္ဌာန်းမှုတွေလိုတယ်ကိုဟုတ်ဒီလိုဥပဒေတွေပြုပြင်တဲ့နေရာမှာဖြစ်ဖြစ်အစိုးရရဲ့ရန်နေရာပေါ်မှာပို့ပြီးတော့လေပတ်မှုကောင်းအောင်ဖြစ်ဖြစ် e-government ကဘယ်လောက်ထိအရေးပါလဲလို့ယူဆလဲကိုရေးချိုးဟာရမိုက်တယ်စကူမာလေးစကူမာဒီဟိုကိုကဏ္ဍ website ဝင်လိုက်ရင်လည်းဒီတနေရာတွေပဲဝင်လိုက်ရုံပဲဒီကိုကိုကိုကြည့်ရုံပဲဟိုပြီးတော့ပါလဲအအကျွေးဆက်ချက်ရင်လည်းဒီနေရာတွေဝင်လိုက်ရုံပဲတော်တော်မိုက်တယ်ညီမကြီးမ e-government ကဟိုဖြစ်နိုင်မယ်လို့ကျွန်တော်မခံစားရဘူးဘာလို့လဲဆိုတော့ e-government ဖြစ်သွားရင်ဟိုဝန်ကြီးဌာနလူတွေကသူတို့ရဲ့စားပုံတွေပိတ်သွားပါလေအဲ့ကြတော့ဟိုလိုပဲ delay ဖြစ်ရလို့ဒီလိုတွေသူက face တော့မှသူကခုမှသုံးတာတို့နောက်မှသုံးတာတို့ဒီစာရိုက်တာတော့မှသူကဒီ true ဆန်လုပ်ပြီးတင်းနေရတဲ့အနေအထားမျိုးတွေရှိနေတာကိုအဒီကတော့အကျိုးစီးပွားပါဒါပေမဲ့ပဲသူကမဖြစ်ဖြစ်ဘူးကွာသိလားဒါပေမဲ့နိုင်ငံကောင်းမှုအတွက်တော့လုပ်ရမှာပဲလေကိုအဲ့ဒီအတွက်ဟိုဒီလို e-government ဖြစ်လာအောင်ဆိုရင်ကျွန်တော်တို့ဒီရင်းစည်းကမ်းလမ်းစည်းကမ်းအပိုင်းတွေကတော့ဘာတွေပြုပြင်တင်လဲကိုအခုဟောပါအကူကကာညနာဆိုရင်သူ့စီမှာတက်တန်းလာတော့မှဆိုသူအွန်လိုင်းဘွတ်ကင်နဲ့ပေးတယ်ဥမာကိုကြီးဒီဇိုင်းလာပြီးကာညနာကိုလာလို့မရတော့ကိုကြီးပထမဆုံးကိုကြီးကာနာမန်နဲ့ကိုကြီးဘွတ်ကင်နဲ့သူ့အရှက်ပေးထားတယ်အဲ့ဒီမှာကိုကြီးသွားလို့ဒါကဒီကျွန်တော်ကားနဲ့ပတ်သက်လို့ဒါအကြောင်းလေးတစ်ခုပေါ့နော်အဲဒါမဲ့ဟိုအခွန်ဆောင်တော်တွေဘာတွေကတော့အဲ့လိုတော့မဖြစ်သေးဘူးသူတို့ရုံးမှလာဖြစ်နေပြီးသားကိုကြီးနာမည်နဲ့လာလိုက်ရဆိုတော့အခွန်ဆောင်ပါညာဆိုပြီးတော့သူခိုင်တန်းဖြစ်တဲ့ဟာမျိုးရှိဟုတ်ဟုတ်ကဲ့ဟုတ်ကဲ့ကဲအခုကျွန်တော်တို့ရန်ကုန်မြို့ထဲမှာကားလမ်းကျတာဒီ YBS ကိစ္စတွေရောဟိုစလို့တော့အုံးအုံးနဲ့လှုပ်ကြလိုက်ရောအလွှာအသီးသီးရပါပဲအားလုံးဝိုင်းဝန်းလိုက်တယ်ဒါပေမဲ့ထင်သလောက်မဖြစ်လာဘူးအဲ့ဒီအပိုင်းကျတော့ဘာတွေလိုအပ်တယ်လို့ထင်တယ်ဝန်ကြီးချုပ်ကိုကိုရေချိုဒီနေရာနေဘာများပြောချင်တယ်လဲဟုတ်ဝင်းချုပ်ကိုပြောချင်တာတဲ့အဲ့ဒီတော့ကဖြစ်နေတဲ့အနေအထားကိုကျွန်တော်တို့လူတွေကသဘောပေါက်ဖို့လိုတာပေါ့နော်အဲ့ဒီ YBS ကိုမပြောင်းခင်အချိန်မှာဗာဒီမာထတာရှိတာဟောဒီမာထတာကားတွေကိုဝိုင်းဆိုင်မယ်ဆိုပြီးတော့ Facebook ပေါ်မှာတုံ့ဆောင်နေတဲ့အနေအထားမျိုးဖြစ်နေပြီပြဿနာရဲ့အကြီးတစ်ခုကိုသူကတာသူပြီးပေါက်ကွဲဝင်နေတာတစ်ခုဖြစ်နေအဲ့ဒါတစ်ခုရှိတယ်ပြီးတော့အခုကမာထတာရဲ့ဝင်ငွေတွေဒီအစိုးရဖွဲ့ကမရဘူးပေါ့သူတို့ဘယ်လိုစီးဆင်းလည်ပတ်နေမှာသူကမသိဘူးကိုကြီးဒါမျိုးစဉ်းစားကြည့်လိုက်တာကိုကြီးကဝင်ကြီးချုပ်နေရနေလိုက်နော်ကိုကြီးကဝင်ကြီးချုပ်နေရနေလိုက်ကျွန်တော်ကဒီမာထတာအဖွဲ့ကြီးလို့ပြောထားလိုက်ကိုကြီးကခုဒီကျွန်တော်ဒီဘက်အခန်းထဲကိုလာပြီးတော့ကိုကြီးကဟိုသပြီးတော့ကျွန်တော်ကိုကိုကြီးကထားပါတော့အာနာချုပ်ကင်မယ်ပေါ့နော်ကျွန်တော်ဒီ YBS ဖြစ်အောင်ကိုကြီးကလုံးတော်မယ်ဆိုတဲ့အချိန်မှာဆိုကိုကြီးကပထမဆုံးကိုကြီးကိုကယ်မှုအောင်ကိုကြီးရအောင်ဖြစ်တဲ့အတွက်ကိုကြီးပထမဆုံးမထသနဲ့ YBS ဆိုတဲ့နာမည်တစ်ခုကိုကိုကြီးအရင်ပြောင်းလိုက်ကိုကြီးကျွန်တော်အခန်းထဲကိုခုရောက်လိုက်ပါဆိုတော့ကျွန်တော်ကနှစ်ခုပြည့်တဲ့ရောက်လာပြီကိုကြီးရောက်လာခြင်းမှာဒီကိုကြီးဘာမှကျွန်တော်တို့ပြင်းပြကန်လို့မရဘူးလေ။ဘာဖြစ်လို့လဲဆိုတော့ကိုကြီးဥမာမင်းတို့ကားသမားတွေကမင်းတို့ဆဲဆိုနေကြပဲမင်းတို့ကလည်းထွက်မင်းတို့ကားတွေအကုန်လုံးထွက်သွားဆိုရင်ဥမာဂျီပြည်သူတွေအကုန်လုံးဒုက္ခရောက်ပုံပါလေ။သူတို့တာမန်ကုမ္ပဏီတစ်ခုတောင်မှအပြောင်းအလဲဖော်မယ်ဆိုရင်တော့6လတစ်နှစ်လောက်ရတယ်လို့ပဲဒီမထသအဖွဲ့အစည်းကိုပြင်ဆင်ဖို့တော့အချိန်တစ်ခုတော့ကျွန်တော်တို့ကပေးရမှာပဲ။နောက်တစ်ခုက data အချက်လက်ပေါ့နော်။ဒါကတော့ခဏနောက်လို့ပေါ့ data ကောက်တဲ့လူတွေရဲ့အမှားရင်းပေါ့။သူတို့ဝင်းချုပ်ကိုကျွန်တော်ထင်တယ်သူတို့ပေးတဲ့ data တွေမှားတာပေါ့နော်။သူတို့မှာရှိတဲ့ကားအစီးရေစီဘယ်နှစ်စီးရှိပါလဲဆိုတဲ့ဟာမျိုးတွေပေါ့။အဲ့ဒါတွေကိုသူတို့ကအလွဲတွေပေးတာပေါ့။တကယ်ကျွန်တော်တို့က change ဆိုပြီးစလိုက်တဲ့နေ့ပါကြတော့အဲ့အလွဲတွေက on ဆိုပြီးတော့ပွင့်လာတာပေါ့။သူကအစိုးရအဆက်ဆက်မှာဒါခဏလို့ပဲအောက်ခြေမှာလိန်နေရတဲ့ကိစ္စတွေအဲ့လိုပွင့်လာ။ဒါပေမဲ့အဲ့အရာတွေကိုမြင်တဲ့အချိန်ကျတော့ခဏလို့ပေါ့ဟိုကိုကြီးဆိုရင်များကိုကြီးဒီကားဒရိုင်ဘာတွေနဲ့ကားတွေကိုမကြိုက်ဘူးဆိုရင်အခုကိုကြီးဘယ်လိုလုပ်မလဲ?ကျွန်တော်ဘယ်လိုလုပ်ရမလဲ?အဲ့ဒါကျွန်တော်ကကိုကြီးလက်ထောက်ဆိုရင်ပေါ့ကျွန်တော်ကကိုကြီးလက်ထောက်ဆိုရင်တော့
ကိုကြီးမကြိုက်တဲ့ driver တွေကိုဖြုတ်ဖို့အတွက်ကြတော့ကျွန်တော်မှာနောက်တဲ့ driver တွေရှိမှဒီကောင်းလေးကိုကျွန်တော်ဖြုတ်လို့ရတယ်။ဒါပေါ့အမှန်နဲ့ဟုတ်နော်။အဲ့ဒါကျွန်တော်ဒီဘက်မှာ driver တွေကိုသင်တန်းပေးဖို့အတွက်ကျွန်တော် training သင်တန်းတစ်ခုကျွန်တော်လုပ်မယ်။ဒီဘက်ကအရေးမြင့်တွေရမှလုပ်မယ်။နောက်မှဆိုတော့ဒီ driver တွေထဲမှာမှဟိုပြင်ရင်ပြောလို့ရမဲ့လူတွေကိုကျွန်တော်သင်တန်းတက်ခိုင်းမယ်။မင်းတို့သင်တန်းတက်တက်ပြီးတော့မင်းဒီလူတွေနဲ့ဟိုဒီတင်တဲ့တက်ပြီးသွားမင်းတို့ပြန်တဲ့ခါကျရင်ဒီပြည်သူလူထုကိုဘယ်လိုဆက်ဆံရမလဲမင်းတို့ကားမောင်းရဲဆိုတဲ့ဟာမျိုးတို့ကိုကျွန်တော် awareness ပေးမယ်အဲ့ဒါတစ်မျိုးပြီးသွားရင်ကိုကြီးစဉ်းစားကြည့်ဗျာဟိုကိုကြီးကားအဆုတ်တွေရှိကားအဆုတ်တွေလေစစ်ကြံကားအဆုတ်တွေရှိဒီကားတွေပြေးနေဒီကားတွေကိုကျွန်တော်မျိုးပြင်ထုတ်ချင်ဟုတ်တယ်မလားအဲ့ဒါမျိုးပြင်ထုတ်ချင်တော့သူကဘိုးဆိုပြီးချက်ချင်းထုတ်လို့မရအောင်လေကိုကြီးချက်ချင်းထုတ်လိုက်သူ့နေရာမှာအစားမရှိဟုတ်တယ်မလားသူတို့စီကန်းချိုးဖောက်တာလည်းသိတယ်အဲ့ကြတော့ဘာလို့လဲဆိုတော့ဟို sorry ကျွန်တော်နဲ့ကျွန်တော်တက်တာဗျာအမေအဲ့ကြဘာလို့လဲဆိုတော့ဒီကောင်တွေကိုထိန်းတာပြီးတော့သူဝင်းကျောကဘာလို့လဲဆိုတော့သူကားတွေကိုအစ်စ်တွေမာလိုက်အစ်စ်တွေမာတဲ့အခါမှာဒီကားတွေကတော့ပြီးရောက်လာဒါပေမဲ့ရှင်းရှင်းလေးရဲ့အကူကြီးကဒီပတ်တံနဲ့လုံးလုံးတဲ့အခါမှာပတ်တံရှိတဲ့လူကြီးကပါလာတာအဲ့ကြခက်မဲ့ဆိုတော့ခရိုနီလို့ပြောတဲ့လူရန်သားတစ်ရက်ကိုသူပတ်တံထဲမှာသူကလုံးလို့ရမှာဟုတ်အဲ့လိုခေါ်ရတဲ့အနေအထားမျိုးတွေရှိအောင်ပေါ့နော်အဲ့လိုဝင်လာတယ်အဲကားတွေကိုတရုတ်တို့ဘာတော့နေမှားပြီးတော့ယူလိုက်အဲ့တော့လည်းကျွန်တော်ပြောပြမယ်ကားတွေရွှေတော့ကလည်းသူကဒီတိုင်းရွှေတာမဟုတ်ဘူးတော့ဝင်းချုပ်ရွှေတာကိုကြီးအဲ့ဒီကားဝယ်ရွှေဆိုပြီးသူကအဖွဲဖွဲပြတယ်အဲ့မှာခဏလို့ပဲကားလောကခဏလို့ပဲဒီဥွေးထွန်းတို့ဘာတို့ပေါ့နော်တကယ်ကိုပဲဒီကားရှိုးတော့ကလူတွေပါတယ်သူတို့ရဲ့ဟိုစပတ်တွေပေါ့နော်ဒီမှာကားတစ်စီးဒီဒီဂရီဘလောက်ထိအသိဆောင်ခံရမယ်ပေါက်သွားရင်ဘလောက်ထိပိတ်ရှုံးသွားမယ်ပြီးသွားရင်ဟိုမှန်ကွဲသွားရင်ဘလို့မှန်အမျိုးအစားဖြစ်ရမယ်အဲ့ဒါမျိုးတွေသူတို့ဟို specification တွေသူတို့တခြားတတ်မှတ်ပြီးတော့ကျွန်မသူတို့ဝယ်တာဒီတိုင်းကြီးရှောက်ဝယ်တာတော့မဟုတ်ဘူးဒီ online မှာတော့ပြောနေပါတော့အဝင်းချုပ်ဝယ်မဲ့ကားတွေကအဆုတ်တွေပါလေဆိုတာရှင်းရှင်းလေးရယ်ကိုကြီးကကိုကြီးကဝယ်မယ်လို့ပြောပြီးသားဝယ်မယ်လို့ပြောဆိုဒီအပွဲရှိတာပဲဒီဘက်ကိုသွားကြည့်ခိုင်းတာလေဟုတ်တယ်အဲ့ဒီဘက်ကနေပြီးတော့ကြည့်ပြီးပြန်လိုက်ခါမှာအဲ့ကားတွေကတော့ဆုတ်ပါလို့ဆိုပြီးပြန်ပြတာဟုတ်တယ်အမှန်တာပဲဟုတ်တယ်မလားအဲ့တော့ကျွန်တော် online မှာကျွန်တော်ဗာပြစ်လဲဆိုတော့ဝင်းချုပ်ဝယ်မဲ့ကားတွေကအဆုတ်တွေပါလို့ဆိုတော့အဲ့လိုအပွဲစည်းတဲ့မှာပါတဲ့လူတယောက်ကနေပြီးတော့ဒီဘက်ကို information တလွဲပေးအောင်ပေါ့နော်ကြည့်မှာပဲဒါတော့ဟုတ်တယ်မလားအဆုတ်လဲကြည့်မှာပဲအကောင့်လဲကြည့်မှာပဲပြီးတော့ကျွန်တော်သူကြိုက်တဲ့နေရာသူဝယ်မှာပေါ့အဲ့ဒါမျိုးရှိတယ်အဲ့ဒါတော့ဟိုသူချင်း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 ယူရတာကိုကြီးကဟိုအဲ့လိုဒီ driver တွေလိုလဲအဲ့လိုယူရတယ်ကားတွေဆိုလဲကားအဆုတ်တွေအခုဆိုကျွန်တော်ပြောပါတယ်နှစ်20ကားတွေနေနေစအကားလေးဆိုဒီကားလေးဆိုရင်တုတ်ပြအဟောင်းတဲ့နေကားလေးအဲ့ကားလေးကိုသူကလူစည်းစနစ်ထုတ်ပေးပြီးတော့ကိုအဲ့ကားလေးကိုတန်ရည်ကျိုးစနစ်လုပ်လိုက်တော့အဲ့ကားလေးကသူချွေးချင်းမျိုးထဲမှာမရှိဘူးပေါ့ချွေးချင်းအခုအဲကားလေးကတော့ image ရုပ်ကြည့်ကောင်းလာပြီကိုကြီးကရုပ်ကြည့်ကောင်းလာပြီဆိုတော့ဒါတွေကရန်ကုန်ထဲမှာ OK လိုက်ဆိုရင်နောက်ကျရင်သူနောက်တစ်ဆင့်ထက်ချေးရမှာပေါ့ကျွန်တော်ထင်တယ်ဝင်းကြီးချုပ်မှာဝင်းချုပ်ကတော့ policy ချပေးတာမှန်တယ်ဒါတွေကို account ထဲပေါ်ပေးတဲ့လူတွေမှာဟိုတက်လက်ထွက်မြတ်တဲ့လူငယ်တွေပေါ့နော်အဲအဲ့လိုအဲ90ဝင်းကျင်55ဝင်းကျင်ပေါ့ဥပမာကိုရဲမြတ်သူလိုလူမျိုးမန်လေးမှာကိုရဲမြတ်သူအရန်အားကိုရတယ်ကွာအဲရန်ကုန်မှာဆိုဥပမာကိုတောင်းစုမြိန်လိုလူမျိုးနောက်အဲ့လိုကွန်ပျူတာ industry တွေမှာရှိတဲ့လူမျိုးတွေရှိတယ်အဲ့လိုလူငယ်မျိုးတွေကိုကျွန်တော်တို့ကပို့ပြီးတော့ဟိုသုံးဖို့လုပ်တာပေါ့ဟိုဟာခဏလေးကိုဒီတော့အမျိုးသမီးရောက်လာတယ်အဲ့လိုမျိုးနေတာဖြစ်တာဖြစ်တဲ့အတွက်ကျွန်တော်ဟိုဒီအဲ့လိုအပြောင်းလဲလုပ်တဲ့လူတွေထဲမှာကဟိုဝင်းချုပ်ကိုကောင်းကောင်းပို့ပြီး support လုပ်ပေးတဲ့ team ရှိတယ်လို့ကျွန်တော်မခံစားရအသက်ကြီးပိုင်းလူကြီးတွေရဲ့တချို့ကိုကျိုးစည်းဝါလိုချင်တဲ့လူတွေရှိနေချင်းမှာဝင်းချုပ်သွားချင်တဲ့အရွေးကိုကောင်းကောင်းမရဘူးဖြစ်နေတာပေါ့ဗျာဒီလားအဲ့လိုကျွန်တော်မန်လေးမှာဆိုအကိုကြည့်လိုက်ကွာမန်လေးမြို့တော်မှာရှိတယ်ကော်မတီဝင်းတွေအကုန်လုံးကအားကျိုးမှန်ကြတက်ညီလက်ညီနဲ့မြို့တော်ဝင်လှုပ်ချင်တဲ့အကုန်လုံးကိုလိုက်လုပ်ပေးနေကြကိုရဲမွန်တို့ဆိုကိုရဲမွန်တို့ကိုရဲမြတ်သူတို့ကိုကျော်စရာတို့အကုန်လုံးကသူတို့ကတင်းအရင်းမိရာကွာအဲ့ဒါတစ်ခုတစ်ခုလုပ်မှာဆိုရင်သူကအဝုန်းဝုန်းဆိုလို့ရန်ကုန်မှာကကျွန်တော်ရန်ကုန်တိုင်းဝင်ချုပ်ကိုကျွန်တော်တော့ကြားတယ်ဟာကသူတို့ကကျွန်တော်တွေလည်းတွေ့ဘူးလား၄ကပဲတွေ့ဘူးလားအဲသူများလည်းပြောတယ်အေဂျူကတာကူးလို့ဘာလို့ပြောတာဝင်းချုပ်လည်းကျွန်တော်ဘာခွင်းမှမပေးဘူးဘာခွင်းမှမရဘူးသူတို့တွေ့တော့အစဲနံတဲ့ခွင်းရပဲရတယ်ဟိုသူများလူတွေကဆဲကြတာပေါ့နော်ဒါပေမဲ့ဝင်းချုပ်မှာကအဲ့လို team
ကောင်းကောင်းလို့ရတယ်လို့ကျွန်တော်ခံရတာအဲ့ဟိုပြီးတော့ခဏလို့ပေါ့ဟိုအသက်ကြီးတဲ့လူတွေထက်ဆိုင်ကျွန်တော်50ပိုင်းကျွန်တော်တော့လို့ကျွန်တော်တော့မလို့ချင်ဘူးအဲ့လိုပေါ့တကယ်ကိုပဲအဲ traffic ဆိုတဲ့ traffic ပညာရှင်ပေါ့သူလို့ချင်တဲ့ဟာတွေကိုလွတ်ပေးပြီးတော့လုပ်တဲ့ပုံစံမျိုးတွေပေါ့နော်ခု Lawyer က traffic ပညာရှင်ကဒေါက်တာတန်ခွင်တယောက်ပဲရှိတယ်မြန်မာပြည်မှာအဲသူပဲစဉ်းစားပြီးလုပ်နေရတဲ့သဘောမျိုးဖြစ်နေပေါ့နော်ကျန်တဲ့တကယ်နောက်ဝချိတ်ဆက်မှုအဲ့လိုမျိုးလုပ်ရတဲ့အနေအထားမျိုးတွေကအញ្ញမ်းခက်ခဲနေတဲ့ပုံစံမျိုးတွေကျွန်တော်သွားတွေ့ရတယ်ဟုတ်အဲ့ဒီ YBS ကွယ်တော့ဘာဖြစ်လို့ပြန်ချိန်ပါဘူးဒီဟာဟိုအပြောင်းလဲချင်းတစ်ခုကိုယူတဲ့အချိန်မှာကျွန်တော်တို့ကဟိုတင့်တော်လို့လောက်ရတဲ့အပိုင်းတွေရှိတယ်လိုရလို့အချိန်ဆောင်ရတဲ့အပိုင်းတွေရှိပါတယ်ရိုးရိုးတာမန်ကုမ္ပဏီတစ်ခုကိုကိုကြီးပြင်မယ်ဆိုရင်တော့မှဒီတရားဝန်ထမ်းတွေမကြိုက်ဘူးဒီတရားပစ္စည်းတွေရွှေ့ကျင်တော့မှကိုကြီးချက်ချင်းရွှေ့လို့ရတဲ့ကိစ္စတွေမဟုတ်တာဖြစ်တဲ့အတွက်ဒါဒီအစင်ပြပြရှော့ရှော့ရှူရှူနဲ့ရွှေ့နေတဲ့အရွှေ့လိုပဲကျွန်တော်တို့သုံးသပ်တယ်ဒါဒီခန့်တော်လိုပဲဝေဖန်လောက်အောင်အလောက်အောင်ကြီးကြီးမားမားဝေဖန်လောက်အောင်တဲ့အပြောဆိုမှုအားကြောင့်မလို့ကျွန်တော်ဒီကိစ္စနဲ့ပတ်သက်ရင်အဲဟိုဝင်းချုပ်ကိုကျွန်တော်မဝေဖန်ဘူးဒါပေမဲ့ခန့်တော်ပြောလို့ပေါ့တချို့လူကြီးပိုင်းတွေအသက်ကြီးတဲ့အပိုင်းတွေရှိတဲ့အပိုင်းတွေကဝင်းရံနေတဲ့အချိန်မှာကျွန်တော်ဝင်းချုပ်သွားခြင်းနဲ့ဝင်းချုပ်ပြေးခြင်းနဲ့ speed တိုင်းမရောက်တာဘူးတော့ကျွန်တော်မြင်မိအဲ့ဒါမျိုးလေးပါဟုတ်ဟုတ်ကဲ့အဲ့ဒီ YBS ဆိုဝယ်တော့တရုတ်ကားတွေဖြစ်သွားတာလူပြည်သူတွေကတမျိုးပြင်ကြတယ်မှာဂျပန်ကားဆိုရင်ဟီနိုတို့ဘာလို့တစ်ချိန်တော့ရှိခဲ့တာဂျပန်ကားတွေကိုကြီးကဘာဖုန်းသုံးနေလို့ဟမ်ဘာဖုန်းသုံးနေလို့ဘာဖုန်းသုံးနေလဲသူကျွန်တော် iPhone ရယ် Honor ရယ်ကိုကြီး iPhone ကဘယ်မှာထုတ်တာလဲမတရုတ်ပြည်ကထုတ်တာလေဒါပေမဲ့ California design ဆွဲတယ်လေတော့ကိုရေချိုပြောချင်တာကျွန်တော်ခံမှန်းလို့ရတယ်ဒါပေမဲ့ဟိုကားစီးကပေါ်သလားမဟုတ်ဘူး safety ဘိုင်းမှာကြတော့တရုတ်ကားကိုကျွန်တော်ကထည့်စဉ်းစားစရာမလိုဘူးလားတရုတ်ကားရွေးရလောက်အောင်ဘာအကြောင်းအရှိသလဲကျွန်တော်အဲ့ဒါကိုမေးချင်တာတရုတ်ကားဖြစ်လို့ကျွန်တော်ပြဿနာမတက်ဘူးမဟုတ်နံပါတ်1ချက်ကကျွန်တော်တို့သုံးမဲ့ budget ဒီဘယ်လောက်လဲဆိုတာရှိရလေကျွန်တော်သုံးမဲ့ budget ဒီဟိုကျွန်တော်တော့မဲ့ budget ဒီဘယ်လောက်ရှိတယ်လဲအဲ့ဒီ budget ပေါ်မှာလဲကိုကြီးဟိုအများကြီးမူတည်တယ်တစ်ချက်ကပြီးတော့နောက်တစ်ခုကကျွန်တော်တရုတ်ဆိုပြီးတော့ကျွန်တော်တို့ကဟိုအထင်ကျွန်တော်တို့သေးလို့ဟိုမရဘူးဟိုအထင်သေးလို့မရဘူးဆိုတာကဟိုကျွန်တော်စင်ကာပူကိုရောက်တယ်အဲစင်ကာပူကိုရောက်တဲ့အခါမှာဟိုမစ္စတာလူးပေါ့ဒီစင်ကာပူရဲ့ traffic နဲ့ပတ်သက်လို့အဲကျွန်တော်တို့ဒီစက်တွေထုတ်ပြီးတဲ့မစ္စတာလူရဲ့ကုမ္ပဏီဒီတရုတ်မှာပဲရှိတယ်ပြီးတော့ခဏတော့ကားကလည်းသူကဒေါ်လာ300,000ဝန်တန်တာဒေါ်လာ500,000ဝန်တန်တာလည်းရှိသေးတယ်နောက်တစ်ခုကအဲ့ဒီကားတွေဒီကိုညီကခုကျွန်တော်ကရောင်းတန်းဝင်ကြီးဝယ်ထားတဲ့ကားအခုပဲကိုညီဝယ်ကြီးသူ့ဝယ်တဲ့ဈေးနဲ့မရစေရဘူးကိုညီကြိုက်တယ်လို့ဝယ်သူ့ဝယ်တဲ့ဈေးနဲ့မရစေရဘူးဒါ government to government လောက်တာမလို့လားအဲမဟုတ်အဲ့မဇေယျကသူကဇေယျပတ်တတအောင်လို့သူ shop ပြတာပြီးတော့ specification ကဝင်းချုပ်ကသူကသူ for sure design ဝယ်ထားတာမဟုတ်ဘူးခဏတော့တင်းဖွဲ့ထားတာလေဟိုကျွန်တော်မြန်မာပြည်ကားအသင်းတို့ဘာလို့ရှိရ brand new တော့ဥပမာ Ultron တို့ဟိုဥောင်းဝင်းတို့အဲ့လူတွေပါပြီးတော့ကြမှာသူတို့ကတ္တနာအရှာခံရပြီးတော့ကြမှာကိုလူတွေကသူတို့ကဖြေပြီးတော့ကြမှာသူတို့ဝယ်ထားတဲ့ပစ္စည်းတွေအဲ့လိုပုံစံမျိုးဒါပေမဲ့ဗျာကိုကြီးစဉ်းစားကြည့်ကားအစီးတစ်ဆောင်ပါဗျာကားတစ်စီးလောက်ပြတ်တဲ့ဟာမျိုးလမ်းမှာတွေ့ရမျိုးတာဒါဖြစ်နေတာပဲခါခါတော့ကိုတနည်းကမှကျွန်တော်တကယ်ကြေဝယ်ထားတယ်ဗျာအမေရိကန်ကားတစ်စီးဝယ်ထားတယ်သူကားအစီးနေနဲ့မီးတယ်လင်းတာလို့ဟိုအဲ့ white ဟို service center ပြန်ပို့လိုက်ရတယ်ကွာဒါအမေရိကန်ကားနော်အမေရိကန်ကားပြီးတော့အဲ့ဒါနဲ့ပတ်သက်လို့ကကျွန်တော်ကဒီကားဝယ်တာနဲ့ပတ်သက်လို့ဝေးချုပ်ကိုကျွန်တော်အပြစ်တင်တယ်အရှိကျွန်တော်အနေနဲ့ကတော့အားကြောင့်လို့ဒီကိစ္စနဲ့ပတ်သက်လို့ဟိုကျွန်တော်အတန်တိတ်မထတာဟိုသူစီကအခွင့်အရေးရလို့လည်းမဟုတ်သူနဲ့ကိုယ်နဲ့တွေ့ဘူးတာမှ၄ခါလာပြီပြီးတော့ခဏလို့ energy တာကူးလို့ပြောရအောင်လဲ energy party ကိုတာကူးအောင်လဲကိုလည်းဘာအခွင့်အရေးမှလည်းဘာမှမရကိုစီဝါကိုယ့်ဘက်ကိုလည်းကိုလုံးမကိုစားကိုတို့မျိုးကိုစားပြီးခါဟုတ်ကဲ့ဟ
အခုလောကိုညီညီတောင်ကြီး channel ပါအချောင်းအရာတွေကိုနားဆင်ကြည့်ရှုပေးလို့အကျိုးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာဒီ season ကိုကြိုင်နေတတ်တယ်ဆိုရင်တော့ subscribe နဲ့ like လုပ်ပြီးတခြားလူတွေကြည့်ရှုနိုင်အောင်ပြန်လည်မျှဝေပေးပါကျေးဇူးအထူးနဲ့တင်ရှိပါတယ်ခင်ဗျာရှင်လန်း channel ကြပါစေ